တဲ့အာရှတန်း RFA ရဲ့ဒီကနေ့ညနောက်ဆုံးရသတင်းတွေထဲမှာရန်ကုန်တိုင်း NLD ဦးဆောင်ပြုလုပ်မဲ့ဘာသာပေါင်းစုံစုတောင်းပွဲကိုလူဦးရေ3000တက်ရောက်မယ်လို့ခန့်မှန်းတဲ့သတင်းစာရေးဆရာညီမင်းညိုရဲ့ကားကိုဂဲနဲ့ပေါက်ပြီးထွက်ပြေးသူနှုတ်တွေကတအူးကိုဖမ်းမိတဲ့သတင်းငင်းကြေးရရှိဖို့အတွက်ဒုက္ခသည်စခန်းကအမျိုးသမီးတွေပူးပေါင်းပါဝင်ပေးဖို့ NLD ဗဟိုအမျိုးသမီးကော်မတီဥက္ကဋ္ဌတိုက်တွန်းစတဲ့သတင်းတွေကိုနားဆင်ကြည့်ရှုရမှာဖြစ်ပါတယ်မင်္ဂလာပါခင်ဗျာဒီကနေ့2019ခုနှစ်အောက်တိုဘာလ10ရက်မြန်မာတက္ကသိုလ်1389ခုနှစ်သတင်းကြိုလာပြေကြော3ရက်ဒီနေ့ဝင်နေညလွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုရန်ကုန်မြို့ RFA ရုံးခွဲကနေဒါရိုက်ထုတ်လွှင့်နေပါပြီကျွန်တော်ကတန့်စင်ဦးပါမင်္ဂလာပါရှင်ကျွန်မသေရီမင်းစင်ပါဒီနေ့အတွက်သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်ရခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခိုးလုံနေတဲ့ဒုက္ခသည်တွေကိုစစ်ဆေးပြီးထားဖို့အတွက်တောင်ပြိုလက်ဝဲနယ်ငခုရတို့မှယာယီစခန်းတွေဖွင့်လှစ်ဖို့ရထားတယ်လို့အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကနေသိရပါဗျ။ရေလန်းကြောင်၊ကုန်းလန်းကြောင်နဲ့ပြန်လာမဲ့သူတွေအတွက်ယာယီစခန်းတွေဖွင့်ပြီးထားဖို့လက်တလောရထားတာဖြစ်တယ်လို့အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနရဲ့အမြဲတမ်းအတွင်းဝင်ဦးမြင့်ကျိုင်းကပြောပါဗျ။အပြည့်ပြည့်ရထားတာဗျ။အတီးတော့မပြုသေးဘူး။ဒါရီကဟိုကျွန်တော်တို့ဟိုဘက်မှာကျွန်တော်တကယ်ဟိုဟာပေါ့ဒီနေ့တည်းကျပါလို့နဲ့ဆင်းမျိုးကိုနောက်တစ်ခါနိုင်ငံတော်အစိုးရအနေနဲ့အတီးပြုဖို့ဘာညာလူလေးတွေကျွန်တော်တို့တော့လည်းတော့ကျွန်တော်ကကြီးဌာနအနေနဲ့တော့အကြံပေးပြထားတာရှိရတယ်ဗျအဲ့လိုပြထားပါလေတော်ပြုတ်လက်ပွဲမှာကျွန်တော်တို့ဘက်ကဟိုပေါ့ကုန်းချောင်းဒီကုန်းပင်ကုန်းချောင်းသူအဲ့ဒီဘက်ကလာတဲ့လူတွေကိုကျွန်တော်တို့လက်ပွဲလက်ခံပြီးတော့ရေချောင်းလာတဲ့လူတွေငခုရဲမှာလက်ခံပြီးပြထားပါလေဘင်္ဂလားဒေ့ရှ်ဘက်ကနေပြန်လာတဲ့ဒုက္ခသည်တွေကိုစစ်စစ်ပြီးရင်အဲ့ဒီယာယီစခန်းတွေမှာထားပြီးမှမူလနေထိုင်ရာဒေသတွေကိုပြန်ပို့มาဖြစ်တယ်လို့သိရပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းမှာရဲကင်းစခန်းတွေကိုအကြမ်းဖက်သမားတွေတိုက်ခိုက်ပြီးနောက်ပိုင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခိုလုံနေတဲ့လူဦးရေ9,000လောက်ရှိရဲ့လို့နိုင်ငံတကာမီဒီယာတချို့ကရေးသားကြပါတယ်။အဲ့ဒီအရေးအတွက်ဟာဖောင်းပွားနေကြောင်းနဲ့ဘင်္ဂလားဒေ့ရှ်ကိုရောက်နေသူတွေကမြန်မာနိုင်ငံမှာနေထိုင်သူဖြစ်တယ်လို့အထောက်အထားပြနိုင်တဲ့သူတွေကိုသာပြန်လက်ခံမှာဖြစ်ကြောင်းဦးမြင့်ကျိုင်းကပြောပါတယ်။ဘင်္ဂလားဒေ့ရှ်ကနေမြန်မာနိုင်ငံကိုပြန်လာလို့တဲ့ဒုက္ခသည်တွေအနေနဲ့မြန်မာနိုင်ငံသားစီစစ်ခံရမဲ့သူရဲ့တပ်တေကန်ကတ် NVC ကတ်မိတူဒါမှမဟုတ်ယာယီတက်တေကန်ကန် white cat ကိုပြန်အပ်ထားတဲ့ပြည်စာမိတူကိုတင်ပြရမယ်လို့သိရပါတယ်ရှင်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဥဆောင်ပြီးရန်ကုန်မြို့မှာပထမဆုံးအကြိမ်ပြုလုပ်မဲ့ဘာသာပေါင်းစုံစုတောင်းပွဲကိုလူဦးရေ3000လောက်တက်ရောက်မှာဖြစ်တယ်လို့ရန်ကုန်တိုင်း LND ပါတီဒုဥက္ကဋ္ဌဒေါက်တာစိုးဝင်းဦးကပြောပါတယ်။ပြည်သူပြည်သားတွေကလွလွလပ်လပ်မိမိနှစ်သက်ရာဘာသာကိုကိုးကွယ်ပြီးငြိမ်းချမ်းစွာအတူရှင်တွဲနေထိုင်နေဆိုတဲ့ပြောက်ကိုကဘာကသိအောင်ရောကိုယ်နိုင်ငံသူနိုင်ငံသားတွေအချင်းချင်းကြားမှာနားလည်အောင်ပြသတာဖြစ်တယ်လို့ဒေါက်တာစိုးဝင်းဦးကပြောပါတယ်။ဒီဘယ်လိုလုပ်ရအောင်ကျွန်တော်တို့တပတ်လောက်ပြင်ဆင်နေတာတောက်လျှောက်ရမ်းတင်တော့မှမလွယ်ဘူးလူကြီးကြီးကပြဿနာပါလူရဲများမယ်ဘာသာပေါင်းစုံဆိုတဲ့နေရာမှာဆက်မောက်လို့ရှင်တဲ့လူတွေရှိတယ်နိုင်ငံမှာဒီလူသားတွေကအလုလန်းနဲ့မြစ်တဲ့ဟာဘာသာကိုကူးကွယ်ပြီးတော့နည်းရတော့အတူပါရှင်တဲ့နေထိုင်နေဆိုပြရုပ်ကိုကဘာတိအောင်ကိုနိုင်ငံလူနိုင်ငံသားကြီးချင်းကြမှာနားလေအောင်ထုတ်ပြရပါမယ်ဘိုးကညင်ကြပါဆိုရင်ဒါဘိုးကမညင်ကြပါနဲ့ကျွန်တော်လုပ်လို့မရဘူးလေပြောရင်ပါတီရဲ့အကြီးကြီးကောင်းဆောင်တဲ့ညင်ကြရမရှိပါဘူးလို့မရပါဘူးတို့တော့တကယ်လုပ်တဲ့အခါကျတော့မတူတဲ့ဘာသာရေးအခြားဖွဲ့စည်းပေါ့အစ္စလာမ်ဘာသာဟိန္ဒူဘာသာခရစ်ယာန်ဘာသာနောက်ဗုဒ္ဓဘာသာအဲ့ဘာသာရေးခိုင်းခေါင်းဆောင်အတူတူနဲ့ညှိရတယ်ဒီအားလုံးပါဝင်စိတ်တူကိုဆောင်ရည်လုပ်ကြတာတာဝန်တွေနဲ့ဒီဖွဲ့ဖို့ပြီးတော့ဆောင်ရည်ကြရပေါ့နော်ဒါမဲ့ဆယ်ရည်နေမှာပြုလုပ်မဲ့ဘာသာပေါင်းစုံစုတောင်းပွဲကိုတုံ့ဝနအမျိုးသားအားကစားရုံတက်မှာညနေ၄နာရီကနေ6နာရီထိပြုလုပ်သွားမှာဖြစ်ပါတယ်အလားတူဘာသာပေါင်းစုံစုတောင်းပွဲကိုမန်လေးမြို့မှာလည်း NLD ပါတီကဦးဆောင်ပြီးဒါမဲ့အော်တိုဘာလ10ရက်နေ့မှာကျင်းပပြုလုပ်သွားမှာဖြစ်တယ်လို့အပတ်စဉ်အင်ကာနေတိုင်းကျင်းပဖို့အစီအစဉ်ထားရလို့သိရပါတယ်။နောက်ပိုင်းမှာလည်းကျန်တဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေအားလုံးမှာဘာသာပေါင်းစုံစုတောင်းပွဲတွေကျင်းပသွားဖို့ရှိရတယ်လို့လည်းပြောပါတယ်။ဒါ့အပြင်ဒီရက်ပိုင်းတွင်တိုင်းဒေသကြီးနဲ့ပြည်နယ်တွေကမြို့ကြီးအသီးသီးမှာနိုင်ငံတော်နိုင်ငံပုဂ္ဂိုလ်တောင်းဆန်းစုကြည်ကိုထောက်ခံပွဲတွေပြုလုပ်နေပြီးတိုင်းဒေသကြီးဝန်ကြီးချုပ်တွေအပါအဝင်တိုင်းဆိုရဖွဲ့ဝင်တွေလွှတ်တော်ကိုယ်စားလှယ်တွေလည်းတက်ရောက်ကြတာတွေ့ရပါတယ်။အဲ့ဒီထောက်ခံပွဲတွေကိုပြုလုပ်ဖို့ပါတီဘဟုကညွှန်ကြားထားတာမဟုတ်ဘဲတက်ဆိုင်ရာတိုင်းနယ်ပြည်နယ်အလိုက်ဆိုရဖွဲ့တွေရပ်ဖက်အဖွဲ့တွေ LD ပါတီပါဝင်မဟာမိတ်နိုင်ငံရေးပါတီတွေစုပေါင်းပြီးပြုလုပ်တာဖြစ်တယ်လို့ဒေါက်တာစိုးဝင်းကပြောပါတယ်ခင်ဗျာ။နေကျဲရဲ့အမြန်ဆုံးရရှိအောင်စစ်သေးကယ်ဆယ်ရေးစခန်းတွေမှာခိုလုံနေကြတဲ့အမျိုးသမီးတွေပူးပေါင်းပါဝင်ကြဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ဗဟိုအမျိုးသမီးကော်မတီဥက္ကဋ္ဌဒေါက်တာမေဝင်းမြင့်ကဒီကနေ့တိုက်တွန်းခဲ့ပါတယ်။
ညီကြီးနားမြို့လေကုန်းရက်ွက်ကဗက်လင်နှစ်ချင်းအတင်းတော်ကဲဇေးရေးစခန်းမှာခိုးလုံနေကြသူတွေနဲ့တွေ့ဆုံချိန်မှာဒေါက်တာမေဝင်းမြင့်ကပြောတာဖြစ်ပါတယ်။ငင်းရမပြန်လို့ရမှာဖြစ်ပါတယ်။ဟောအဲ့ကမှဒီငင်းရရဖို့အတွက်ဆောင်ရွက်နေတဲ့ပုံကိုယ်တွေကိုဟောနောက်ကနေပန့်ဖို့ကုညင်တာဟိုဒီမိသားစုဝင်ဘုသူပြည်တွေဖြစ်ပါတယ်။ဟောကိုယ်နဲ့ပတ်သက်ရပတ်သက်ကြောင်းလူအားလုံးကိုနော်အနောက်ကဒီတော့ပြောပြပေးပါ။ကိုယ်ရဲ့အင်သားတွေပြောပြတယ်ဆိုတာတခြားလူပြောရတဲ့အများကြီးနားဝင်ပါလေလို့နော်။ဒါပေမဲ့ငင်းရရဖို့အတွက်ဟောတို့ရဲ့ကောင်းတော့တော့အဆောစီသူကကိုလိုပဲပေါင်းတော့ဝိုင်းလုံးဆောင်ပြနေတဲ့ခေတ်ကမှသူပြစ်ချင်ပါလေနေထိုင်ကြတဲ့သစ္စာကပြီးခင်နေအဆောစီအနေနဲ့အားလုံးကတော့ကျွန်းနေနေရပြည်သူနဲ့အတူပါဝင်မှရမှာဖြစ်တဲ့အားလုံးပူပေါင်းဆောင်ရွက်ရင်ဆောင်ရွက်ပေးကြပါလို့ပြောတယ်အားလုံးဒီလိုချိန်ရင်းမြုံမိုင်းရှင်းလင်းရေးကိစ္စတွေကိုအစိုးရနဲ့လက်နက်ကိုင်နှစ်ဖက်စလုံးကလှုံ့ဆော်ရမှာဖြစ်ပြီးစစ်ဘေးဒုက္ခသည်တွေနေရပြန်နိုင်ရေးအတွက်အရေးကြီးတဲ့မိုင်းရှင်းလင်းရေးကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ထံတင်ပြသွားမယ်လို့လည်းပြောပါရယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ဗဟိုအမျိုးသမီးကော်မတီဥက္ကဋ္ဌဒေါက်တာမေဝင်းမြင့်ဦးဆောင်တဲ့အဖွဲ့ဟာမိုးညင်းမိုးကောင်မြေကြီးနားနဲ့ဝိုင်းမော်စတဲ့မြို့နယ်၄ခုကကယ်ဆယ်ရေးစခန်းတချို့ကိုကူညီရေးပေးအပ်တာဖြစ်ပါရယ်။ဒေါက်ခင်ဂျီဖောင်ဒေးရှင်းနဲ့အလှရှင်တွေလှူဒန်းကြတဲ့ငွေကျပ်300,000ကျော်တန်ဖိုးရှိတဲ့ပလာဇာအုပ်အဝတ်ထည်ဆန်စီစားနဲ့ကော်ဖီမစ်စားတဲ့အခြေခံစားသောက်ကုန်တွေနဲ့စေဝါပစ္စည်းတွေကိုပေးအပ်ခဲ့တာဖြစ်တယ်လို့သိရပါဗျ။ဒီခီးစဉ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အမျိုးသားကျန်းမာရေးကွန်ရက်လည်းလိုက်ပါလာပြီးကယ်ဆယ်ရေးစခန်းတချို့မှာကျန်းမာရေးဆောင်ရှောက်မှုတွေဆောင်ရွက်ပေးခဲ့ပါဗျ။ကချင်ပြည်နယ်ကအစိုးရအုပ်ချုပ်ရေးနယ်မြေအတွင်းကယ်ဆယ်ရေးစခန်းအလုံးပေါင်း90ကျော်ရှိပြီးအဲ့ဒီစခန်းတွေမှာစစ်ဘေးဒုက္ခသည်4,000ဝန်းကျင်ခိုးလုံနေကြတာဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံရေလုံငန်းမှာလုပ်ကိုင်နေတဲ့မြန်မာနိုင်ငံသားအပါအဝင်နိုင်ငံသားရေလုံသားတွေကိုလေလုံသားကတ်ဖြစ်တဲ့ Seabook ထုတ်ပေးဖို့နဲ့လာတာကိုဗန်စနစ်နဲ့ပေးဖို့ထိုင်းဆိုရကပြီးခဲ့တဲ့ရက်ပိုင်းကညွှန်ကြားထားပါတယ်။ရေလုံငန်းမှာတရားဝင်လုပ်ကိုင်ခွင့်ရရှိသွားမယ့်အခြေအနေဖြစ်တယ်လို့ရွှေပြောင်းလူသမားခွင့်ရေးကွန်ရက် NWR ဥက္ကဋ္ဌဦးအောင်ကျော်ကပြောပါတယ်။ငါကောထိုင်းငါးပန်းလေးပေါ်မှာရှိနေတဲ့နိုင်ငံသားကတော့ရွှေပြောင်းလူသမားတွေကထိုင်းအစိုးရကယာယီထုတ်ထားပြီးတဲ့ပန်းရောင်ကတ်စုကလေးနဲ့အလုပ်လုပ်ကိုင်နေတာပါ။အဲ့ဒါအနေနဲ့အခုတခါသူပြန်လဲမုံမှန်ပြီးမှလေလုံသားတွေကိုတရားဝင်ဒီလုံငန်းနဲ့ပတ်သက်ပြီးမှစီးပူးဆိုတဲ့စာအုပ်ကိုပြန်လည်ထုတ်ပေးလို့တို့ခံစားရတဲ့သမဝင်ခဏကစီမံနေပါတယ်ခင်ဗျာ။အနေတည်းတွေကတော့တရားဝင်ခိုင်းနိုင်ငံမှာဒီလုံငန်းမှာလောက်ကနေရဆိုတော့သူကဟိုပေါ်လွင်အောင်သူကလောက်ပြလိုက်တာဖြစ်ပါရဲ့။အဲ့ဒီလုံငန်းအကောင့်ထဲပေါ်မဲ့နေရက်ကိုအတိအကျသတ်မှတ်ပေးထားတာမရှိပေမဲ့အများဆုံးတော့အကောင့်ထဲပေါ်လာနိုင်တယ်လို့လဲဆိုပါရဲ။ဒီလုံသားတွေရဲ့လောက်ခလာစာကိုတလဘတ် 900 ပေးဖို့ထိုင်းအစိုးရကပြီးခဲ့တဲ့နှစ်မှာသတ်မှတ်လိုက်ပေမဲ့အလို့ရှင်တွေကလိုက်နာမှုမရှိတာကြောင့်အခုလိုဗန်စနစ်အသုံးပြုပြီးလစာပေးဖို့တတ်မှတ်ပေးလိုက်တာဖြစ်တယ်လို့သိရပါတယ်။အဲဒီလိုဗန်စနစ်နဲ့လောက်ခလာစာပေးဖို့ညွှန်ကြားချက်ကိုရေလုံငန်းရှင်တွေဘက်ကကန့်ကွက်နေတယ်လို့ဦးအောင်ကျော်ကပြောပါတယ်။ထိုင်းနိုင်ငံအတွင်းငါးဖမ်းလုပ်ငန်းမှာလုပ်ကိုင်နေတဲ့ရေလုံသားတွေဟာမြန်မာနိုင်ငံ၊ကမ္ဘောဒီးယားနိုင်ငံနဲ့လာအိုနိုင်ငံကနေလာရောက်လုပ်ကိုင်သူတွေဖြစ်ပြီးလုံသားဥယျာဉ်တိမ့်တဲ့ချီရှိတယ်လို့သိရပါတယ်ခင်ဗျာ။မွန်တမာတီရဲ့ဖြစ်ရေးဆွေးနွေးကြမယ့်မော်မျိုးသားညီလာခံကိုလာမယ့် 2018 ဇန်နဝါရီလမှာကျင်းပမှာဖြစ်ပြီးမော်မျိုးသားပါတီနဲ့မော်ဒေတာလုံးဆိုင်ရာပါတီတို့ကိုတက်ရောက်ဖို့ဖိတ်ခေါ်သွားမယ်လို့မွန်ညညိုရဲ့အဖွဲ့တဲဘက်အတွင်းရေးမှူးနိုင်စိုးအောင်ကပြောပါရယ်။မွန်ညလာကန်တက်ရောက်ဖို့မော်နပါတီကခေါင်းဆောင်နေတဲ့တွေ့ဆုံကဖိတ်သွားမယ်လို့နိုင်စိုးအောင်ကပြောပါရယ်။အရင်ဦးဆုံးဟိုဒီနိုင်ငံရေးပါတီအဖွဲ့စည်းကတာဝန်ရှိတဲ့ဟိုလူကြီးတွေနဲ့တွေ့နိုင်အောင်ကျွန်တော်တို့အရင်စူးစမ်းပါမယ်နော်။သူတို့စီကိုဟိုကျွန်တော်တို့စာရီးပို့မယ်ပြီးတော့တွေ့ခွေတောင်းမယ်ပြီးတော့ကျွန်တော်တို့ရဲ့ဒီလက်ရှိလုပ်နေတဲ့လုပ်ငန်းစဉ်အခြေအနေကိုရှင်းပြမယ်ပြီးတော့သူတို့ဘက်ကလူလားချက်တွေကိုလည်းကျွန်တော်တို့နားထောင်မယ်အဲ့ဒီပုံမှာကျွန်တော်တို့နားလည်မှုယူပြီးတော့ပူးပေါင်းဆောင်ရွက်နိုင်အောင်တော့စူးစမ်းကြရမှာပေါ့မွန်ညညိုရဲ့အဖွဲ့မွန်လူငယ်ဖိုရမ်ယာမညအင်အားစုမွန်မျိုးသားရေးလူလားသူများအဖွဲ့စတဲ့အဖွဲ့လေးဘွဲကမွန်ညီလာခံဖြစ်မြောက်ရေးအတွက်ဒီနေ့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်အဲ့ဒီညီလာခံဖြစ်မြောက်ရေးအတွက်မွန်ညီညိုရဲ့အဖွဲ့နဲ့အတူမွန်လူငယ်ဖိုရမ် MYF နဲ့ပေါင်းစည်းရေးလူလာတဲ့ယာမညအင်အားစုအဖွဲ့တို့ကပူးပေါင်းဆောင်ရွက်ဖို့သဘောတူထားပြီးမွန်မျိုးသားအကျိုးဆောင်ရွက်တဲ့အဖွဲ့အပါအဝင်ပြည်ပရောက်မွန်တွေတခြားမွန်အဖွဲ့အစည်းတွေကိုပါပါဝင်နိုင်အောင်ဖိတ်ခေါ်သွားမယ်လို့သိရပါတယ်မွန်ပါတီနှစ်ခုပေါင်းစည်းရေးကိုဆောင်ရွက်နေတဲ့မွန်ညီညိုရဲ့အဖွဲ့ကနေမွန်ပြည်သက်ပါတီကနှုတ်ထွက်သွားပေမဲ့လာမယ့်မွန်ညီလာခံမှာတက်ရောက်ပေးဖို့ဖိတ်ကြားသွားဖို့စီစဉ်နေရလို့လည်းသိရပါတယ်ရှင်စကိုင်းတိုင်းဒေတာကြီးကဏီမြို့နယ်အုပ်ချုပ်ရေးမှုကိုအဂတိလိုက်စားလို့ဆိုပြီးထိထိရရအရေးယူပေးဖို့ဒေတာကန်1,500လောက်ကဒီကနေ့ကဏီမြို့မှာဆန္ဒပြတောင်းဆိုကြပါတယ်မြို့နယ်အုပ်ချုပ်ရေးမှုဟာတာသက်လိုင်စင်ကိစ္စတယ်လီဖုန်းတာဝါတဲ့ကိစ္စနဲ့လေယာမြေကိစ္စတွေမှာအဂတိလိုက်စားတာကြောင့်ဆန္ဒပြတာဖြစ်တယ်လို့ဆန္ဒပြပွဲကိုဦးဆောင်သူကိုပြည့်အောင်နိုင်ကပြောပါတယ်ကဏီမြို့
ਨੇ ਉਚੋਈ ਨੂੰ ਗਾ ਸਾਡਾ ਲਾਈਨਸ ਦੇ ਕੇਸਾ ਦੀ ਜੇ ਟਾਵਰ ਦੇ ਕੇਸਾ ਦੀ ਲਿਆਨੀ ਕੇਸਾ ਦੀ ਮਾਸ ਦੇ ਸੀ ਅਧਿਕ ਆਸਨ ਆਗਰੀ ਲਾਈਟ ਦਾ ਪੁਮਾ ਹੁਈ ਟਾਉਨ ਨੇ ਕਾਇਨ ਦੇ ਨਿਆਨੀ ਦੇ ਸਮਾ ਸੈਨੀ ਦਾਈ ਅਮਨ ਨੇ ਲੁੱਟੋ ਕੋ ਦੇ ਉਤਨੋ ਨੂੰ ਸੈਨ ਸੈਨੀ ਦਾਈ ਨੂੰ ਦੇ ਸੈਨ ਸੈਨ ਦਾ ਨਕੀ ਨਾਉ ਸੀ ਸੋ ਇਹ ਜਿਆ ਜਾ ਨੇ ਸੀ ਆਉ ਸਾ ਕੀ ਜੇ ਸਾਂ ਦੇ ਨੂੰ ਸੀ ਦੀ ਆਗਰੀ ਲਾਈਟ ਦਾ ਮੂ ਦੇ ਤੇ ਸੇ ਟਾਉ ਦੇ ਆ ਕੀ ਨੇ ਕਿਨੋ ਦੇ ਪਿਆ ਹੋਈ ਸੇ ਮੂ ਨੇ ਲਿਖੀ ਲਾ ਨੇ ਕਿਨੋ ਤਵਾ ਨੇ ਦੇ ਲੈਂਗ ਨੋ ਲੈਂਗ ਸੈਨ ਸਿਆ ਸਾਈ ਦੇ ਜਾ ਮੂ ਦੇ ਕਿਨੋ ਦੇ ਅਮਨ ਦੀ ਆ ਲੂ ਲਾ ਦੇ ਕੀ ਦੀ ਆ ਨੇ ਸੈਨ ਨਾ ਟੁੱਕ ਸੀ ဒေသခံတွေကကဏီမြို့နယ်အုပ်ချုပ်ရေးမှုကိုတိုင်ကြားထားတဲ့အတွက်ကာယကံရှင်တွေတပ်သေးတွေကိုစစ်ဆေးထားပြီးတိုင်းဒေသကြီးအစိုးရဖွဲ့တံပြီးခဲ့တဲ့ဩဂတ်လကတင်ပြပေးထားတယ်လို့ကဏီမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးထွန်းထွန်းဝင်းကပြောပါတယ်။ဆန္ဒပြသူတွေဟာကဏီမြို့နယ်ခမ်းမနဲ့ရွှေမြင်းပြူဖျားမိုးပေါ်မှာဆွေးခဲ့ကြပြီးကနားလန်းကနေမြို့နယ်ထွေထွေအုပ်ချုပ်ရေးမှုရုံးရှိသည့်လမ်းလျှောက်ဆန္ဒပြကြတာလို့သိရပါတယ်ခင်ဗျာ။စာပေဟောပြောပွဲကနေပြန်လာတဲ့ဆိုင်းရေးဆရာညီမင်းတို့စီလာတဲ့ကားကိုခဲနဲ့ပေါက်ခဲ့သူနှစ်ဦးရဲကတဦးကိုမနေ့ကဖမ်းမိထားပြီးသခိုင်းမျိုးမရဲစခန်းမှာပုံမှန်၄ခုနဲ့မှုဖွင့်ထားပါဗျ။အရက်တော့ပြီးလမ်းလျှောက်ပြန်လာရင်တွေ့တဲ့ကားကိုခဲနဲ့ပေါက်တာဖြစ်တယ်လို့သခိုင်းမျိုးမရဲစခန်းမှဒူရဲမှကြော်နိုင်ထုံးကပြောပါဗျ။ဘာကြောင့်ရဲလို့တော့မဟုတ်ဘူးသူတို့ကအရက်တော့ကားပြီးတော့မှုပြီးတော့နှစ်နာရီလောက်ကိုအရက်တော့ပြီးတော့ကျောင်းဆင်းရနေပြီးတော့သူတို့အောင်သားရွာကိုအပြန်ညလမ်းဘေးတိုင်းလမ်းလျှောက်လာတာလမ်းလျှောက်လာရင်နေပြီးတော့အဲ့ဒီကားတွေ့တဲ့ကားကိုခဲနဲ့ပြေးတာပဲဗျာသူတို့ရွေချက်ကတော့ဘာမှမရှိပါဘူးဆိုင်းရင်ဆရာညီမင်းတို့စီလာတဲ့ကားဟာသခိုင်းမျိုးနဲ့ကျောင်းဆင်းရထိန်းနားမှာခဲနဲ့ပေါက်ခံခဲ့ရတာဖြစ်ပြီးကားမှန်စာထိမှန်ပြီးမျက်နှာမှာထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဖမ်းမိထားသူတဦးကိုလူသက်ရန်ကြံစီမှုပုံမှ300ခွန်အများပြည်သူသွာလာနေတဲ့လမ်းပေါ်မှာရင်စင်းနှင်းသွာလာနေသူတွေရဲ့လုံခြုံရေးကိုဘေးပြစ်စေတဲ့ကြံစီမှုအတွက်ပြည်မှုဆိုင်ရာဥပဒေပုံမှ209ကာကြီးဘေးပြစ်စေရန်ကြံစီမှုကြောင့်ဒဏ်ရာရရှိတဲ့အတွက်ပုံမှ338အကျိုးပျက်စီးစေမှုပုံမှ420စာရာတွေနဲ့မှုဖွင့်ထားတယ်လို့သိရပါဗျ။ဆိုင်းဆရာညီမင်းညိုနဲ့ကဗျာဆရာထွန်းသွေးအိမ်တို့ဟာရေဦးမြို့နယ် CD ကျေးရွာအထက်တန်းကျောင်းအာစရိယပူဇော်ပွဲအထိမ်းအမှတ်အနေနဲ့အောက်တိုဘာလ6ရက်နေ့မှာကျင်းပတဲ့စာပေဟောပြောပွဲကိုတွားရောက်ခဲ့ပြီးအပြန်မှာဖြစ်ပွားခဲ့တာဖြစ်ပါတယ်ရှင်။ဖိုင်ပြည်နယ်မြောက်ပိုင်းမှာရဲကင်းစခန်းတွေအကြမ်းဖက်တိုက်ခိုက်ခံရပြီးနောက်ပိုင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခိုလုံနေတဲ့လူဦးရေ9သိန်းလောက်ရှိတယ်လို့နိုင်ငံတကာသတင်းမီဒီယာတချို့ကဖော်ပြကြပါတယ်။အဲ့ဒီကိန်းဂဏန်းတွေဟာဖောင်းပွနေကြောင်းနဲ့ဒုက္ခသည်တွေကိုပြန်လည်လက်ခံရမှာလူဝင်မှုကြီးကြပ်ရေးဦးစီးဌာနကသတ်မှတ်ထားတဲ့အချက်လက်တွေနဲ့အညီစီစစ်ပြီးမြန်မာနိုင်ငံကနေထွက်ပြေးခိုလုံနေသူတွေလို့အတည်ပြုနိုင်သူတွေကိုသာလက်ခံမှာဖြစ်တယ်လို့အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးမြင့်ကျိုင်းကပြောပါရယ်ဘင်္ဂလားဒေ့ရှ်ကိုရောက်နေတဲ့ဒုက္ခသည်တွေကိုပြန်လည်လက်ခံဖို့စီစဉ်နေတာနဲ့ပတ်သက်ပြီးဦးမြင့်ကျိုင်းကို RFA သတင်းတောက်ကိုကျော်စိုးလင်းကဆက်သွယ်မေးမြန်းထားပါရယ်ရှင်ဒီဘင်္ဂလားဒေ့ရှ်ကိုထွက်ပြေးသွားတဲ့သူတွေကိုပြန်လက်ခံဖို့အတွက်ဒီတောင်ပြူလက်ဝဲနားမှာယာယီစကန်ဖွင့်မယ်ကြားလို့ပါဆရာအဲ့လိသိချင်လို့ပါအဲလောလောဆယ်တော့အဲ့ဒီကတော့ဟိုအကြမ်းဖျင်းရတာဗျအတီးတော့မပြူသေးဘူးဒါတွေကဟိုကျွန်တော်တို့ဟိုဘက်မှာကျွန်တော်တကယ်ဟိုပါဟိုဘင်္ဂလားဒေ့ရှ်ကျောဘာလို့နဲ့ဆင်းမျိုးကိုနောက်တစ်ခါနိုင်ငံတော့အစိုးရအနေနဲ့အတီးပြူဖို့ဘာညာလူလေးတွေကျွန်တော်တို့လောလောဆယ်တော့ကျွန်တော်တို့ကြီးဌာနအနေနဲ့တော့အကြမ်းဖျင်းရထားတာရှိရယ်ဗျအဲ့လိုကြားထားပါတယ်တောင်ပြူလက်ဝဲမှာကျွန်တော်တို့ဘက်ကဟိုပါဟိုကုန်းချောင်းဒီကိုင်းချောင်းသူအဲ့ဒီဘက်ကလာတဲ့လူတွေကိုကြောက်တော့လက်ခံပြီးတော့ရေချောင်းလာတဲ့လူတွေမခုရမှလက်ခံမှုကြားထားပါလေခင်ဗျ။နောက်တစ်ခုကဆရာဒီဘင်္ဂလားဒေ့ရှ်ကိုရောက်နေတဲ့ဒီဒုက္ခသည်9သိန်းလောက်ရှိရဲဆိုပြီးတော့ UN နဲ့ဒီတခြားမီဒီယာတွေကဖော်ပြကြတယ်ဆရာ။ကျွန်တော်တို့ဒီမြန်မာနိုင်ငံဘက်ကရောဒီစည်ရင်းကိုအတည်ပြုနိုင်လားဒါမှမဟုတ်ကျွန်တော်တို့စီမှာရှိတဲ့စည်ရင်းကရောဘယ်လောက်လောက်ရှိလဲဗျ။အဲ့ဒီဟာကလည်းသူတို့ကဟိုရှင်းပြရင်တော့ဒါကျွန်တော်တို့လည်းအခုတောက်လျှောက်တရင်းတွေဒီလောက်တဲ့ဖွင့်ရှိတဲ့ကျွန်တော်တို့တိလောက်ပါပြီ။ဒါတွေကတော့အလုံးဖောက်ပွားနေတဲ့စီးနေဖြစ်ပါတယ်ကျွန်တော်တို့ဘက်ကတော့ကိန်းကနဲ့နဲ့ကျွန်တော်လဲဒီမှာဟိုအတန်ငန်ကြီးလို့ပြောတဲ့မိကုန်းတွေမှာလည်းပါပါတယ်မြန်မာနိုင်ငံတည်းကနေပြီးတော့ထွက်သွားတဲ့လူတွေဖြစ်ရမယ်အဲ့ဒီအထောက်အထားတွေကိုကျွန်တော်တို့ကဆင့်တယ်အဲကျွန်တော်တို့အထောက်အထားတွေကဘာကြီးလဲဆိုရင်ပထမတစ်ခုကတော့ NV ကတ်ပေးထားတာပေါ့နော် National Verification Card နိုင်ငံသားသတိခံနေဒီတက်တိကန်ကတ်ပြောင်းတာအဲ့ဒီကတ်ပြားတွေထုတ်ပေးထားတာကိုသူတို့ရှောက်တဲ့ခါမှာအဲ့ဒီကတ်ပြားတွေကိုမိတူတွဲပြီးတော့သူပြန်ပြီးတော့ကျွန်တော်တို့ရှိကိုရှောက်တဲ့ထဲမှာထည့်ပေးရမယ်ဒါမှမဟုတ်ရင်ဒီတော့ဖွက်ကတ်ဆိုတာကိုထုတ်ပေးထားပြီးတော့အဲ့ဒီဖွက်ကတ်တွေကိုပြန်အပ်တဲ့ခါမှာပြန်အပ်တဲ့အနံပြေစာတွေထုတ်ပေးထားတယ်။အဲ့ဒီမှာလည်းသူကပြန်အပ်တဲ့အနံပြေစာတွေမှာလည်းတပ်ပုံနဲ့ဗာနဲ့ဆာရဆာရနဲ့ပြည့်ပြည့်ချပေးထားတာပဲ။အဲ့ဒီအနံပြေစာမိတူထည့်ပေးရမယ်။ဒါမျိုးစစ်စစ်ပြီးမှကျွန်တော်တို့ကလက်ခံမယ်။သူကသူဟိုဘယ်နဲ့သိမဲ့ပြောပြောကျွန်တော်တို့အနေနဲ့ကတော့ဒါအတိအမှန်မပြုတ်ပါဘူးညာ။အဲ့ဒီအထောက်အထားပါတဲ့လူတွေကကျွန်တော်တို့လက်ခံမှာ
อ๋อโอเคป่ะเสียจรเราပြီးနောက်တစ်ခုကဆရာကျွန်တော်တို့ဒီလာဝကကအချက်အလက်တွေပေါ့เนาะအချက်အလက်တွေဖြည့်ခိုင်းနေဖောင်တွေကိုသူတို့စီကိုပေးပို့ပြီးတော့သူတို့အဲ့ဒါတွေကိုအရင်ဖြည့်ခိုင်းမယ်လို့ကျွန်တော်ပထမသိရတယ်ပေါ့เนาะဆရာတို့ပြောထားတာလေဆရာမှန်ပါတယ်ဟုတ်ကဲ့ဆရာအဲ့ဖောင်တွေကိုရောပို့ပြီးသွားပြီလားဆရာဘယ်လိုအဆင့်ထိရောက်နေပြီလဲဟုတ်အဲ့ဒီဟာလဲကျွန်တော်တို့ဒီကကျွန်တော်တို့ဒီဘက်ကဟိုအတိုင်းငယ်ရုံးဝကြီးကျော်သူဝကြီးဥကျော်ဒီဆွေတို့နဲ့သူတို့ပါသွားပါကြီးကအဒါကြီးဟိုမှာရှင်နေပြီးတော့သူတို့တခါလဲဟိုမှာဖောင်ရဲခင်မှာဖြစ်ပါလေကဟုတ်ဘင်္ဂလားဒေ့ရှ်ဘက်ကိုပေးပြီးသွားပြီဆိုတဲ့သဘောလားဗျအဲဒါတော့ဟိုတော့တော့ကျွန်တော်ဒီမှာရုပ်ဝိရတွေလည်းခံနေတော့ပြန်လာတဲ့အနေအထားတွေကိုမသိသေးဘူးပြအဲ့ဒါတော့အတော်တကယ်ရုပ်ဝိကြီးဌာနကိုပေးတာပို့ပြီးတော့တက်တော့ပါလေဒါဆိုတော့ကျွန်တော်တို့ဘက်ကမပါတော့ဘူးအဲ့ဒါတော့အတော်တကယ်ရုပ်ဝိကြီးဌာနကနေပြီးတော့တွားပြီးတော့ဆွေးနွေးကြပြီးတော့အဲ့ဒီဟာတွေကိုနိုင်ငံသဘောတူညီချက်နဲ့ဒါပေးခဲ့မှာဖြစ်ပါလေဗျဟုတ်ကဲ့ပါဆရာအခုလိုဖြစ်ပေးတဲ့တော့ RFI ကျေးဇူးတင်ပါတယ်ခင်ဗျကောင်းပါပြဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျထိုင်းနိုင်ငံကရေလုံငန်းမှာလုပ်ကိုင်နေတဲ့မြန်မာနိုင်ငံသားအပေါင်းဝင်နိုင်ငံခြားသားရေလုံသားတွေကိုရေလုံသားကက်ဖြစ်တဲ့စီးဘုတ်ထုတ်ပေးဖို့ထိုင်းဆိုရကပြင်ဆင်နေပြီးလောက်ကလာစာပေးချေရမှာလဲဘန်စနစ်နဲ့သာပေးဖို့ရေလုံငန်းရှင်တွေကိုညွှန်ကြားထားပါတယ်ရွှေပြောင်းလူသမားခွန်ရေးကွန်ရဲ့ NWR ရဲ့ဥက္ကဋ္ဌဦးအောင်ကျော်ကို RA သတင်းတော်မတ်ဝေရဲ့မုံမြင့်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဒီထိုင်းနိုင်ငံကတရားမဝင်နိုင်ငံသားသားရေလုံသားတွေကိုစီးဘုတ်ထုတ်ပေးဖို့အတွက်ပြင်ဆင်နေရလို့သိရပါတယ်ရှင်အဲ့ဒါကဘယ်လိုပုံစံမျိုးထုတ်ပေးဖို့ရှိရလဲရှင်ကျွန်တော်တို့ဟိုထိုင်းအစိုးရကတော့အတိတ်ပြန်လဲစီမံနေတဲ့အထက်မှာအဲ့ဒီနဂဝါထိုင်းငါးဖန်းလေးဒီပေါ်မှာရှိနေတဲ့နိုင်ငံသားကျွန်တော်ရှင်းပြောင်းလို့ဒီမတွေကထိုင်းအစိုးရကယာယီထုတ်ထားပြီးတဲ့ပန်းရောင်ကတ်ဆိုတာလေးနဲ့အလုပ်လုပ်နိုင်နေတာပါအဲ့ဒါအမျိုးမျိုးအခုတခါသူတို့ပြန်လဲမုံမှန်ပြီးမှဒီလူသားတွေကိုတရားဝင်ဒီလူငန်းနဲ့ပတ်သက်မှစီးပွားဆိုတဲ့စာအုပ်ကိုပြန်လဲထုတ်ပေးလို့တော့သူတို့ထိုင်းအစိုးရလူသမဝန်ထမ်းကစီမံနေပါတယ်ခင်ဗျအဲ့ဒီတွေကတော့တရားဝင်ထိုင်းနိုင်ငံမှာဒီလူငန်းမှာလောက်ကန်နေရဆိုတော့သူကဟိုပေါ်လွင်အောင်သူကလောက်ပြလိုက်တာဖြစ်ပါတယ်နဂိုကလည်းထိုင်းနိုင်ငံမှာဟိုတရားဝင်ရဲ့နိုင်ငံကြီးကြော်ပြီးရောက်လာခဲ့တဲ့အလို့သမားတွေအလုံးထိုင်းအစိုးရကအသက်သက်ရာယူထုတ်ထားပြီးခဲ့တဲ့ဟိုအလို့လုံခုနှစ်မှာပိုင်းအောင်ကတ်တင်နေတယ်သူကအဲ့ဒီငါးဖမ်းလို့ဒီဘက်မှာအလို့လုံနေရုံနဲ့သူကဟိုအစိုးရကိုလည်းလုံလုံပန်ကျင်ဒီမှာကြည့်လိုက်တဲ့ဆိုတော့ဘယ်လိုနေတယ်သူကလောက်ကန်နေတာပါအဲ့တော့အခုနဂိုကပိုင်းအောင်ကတ်နဲ့ပဲလုံလုံအခုဘယ်လိုရှိစီးပူးဆိုတာနဲ့ပဲလုံလုံဟိုကျော်တော့ဟိုပြောင်းဝင်ပြီပါပြီဆိုတော့တို့တို့တက်တက်ခံနေရှင်တော့ဖြစ်ပါလေလေလောက်သားတွေကိုပဲလာစာစနစ်မှာလဲ ATM နဲ့တွားဖို့ဆိုပြီးတော့ဆောင်ရွက်နေရဆိုတော့ဘယ်လိုပုံစံမျိုးတွေတို့ကလုံဆောင်ပါလဲရှင်လောက်သားတွေကိုပတ်စံပေးရှိတဲ့စနစ်ကဟိုတိကျခံမှမမရှိတဲ့အတွက်ကြောင့်နိုင်ငံတော်အစိုးရကဟိုဒီလောက်သားတွေသူချင်နေလားလာပြီဘယ်လောက်ဖြစ်ပါလဲဆိုတာဘယ်လိုပဲပြန်ထမ်းပြန်ထမ်းတို့ကခဏနေ900ပြေးလိုက်မှခဏနေတစ်ထောင်ပြေးလိုက်မှဖြစ်တဲ့ကြောင့်ဒီလိုတားလောကလက်ကအပြုတ်ရရတဲ့နေရာဥဒ္ဒရာကိုဘယ်လိုပြန်တယ်မှတိုင်းကြလို့မရပါဘူးအဲ့ဒါကြောင့်ကျွန်တော်တို့ဒီသမားကြီးဆောင်တဲ့ဖြစ်ပြီးတဲ့ဒီလိုသားတွေကိုအပြင်းပြင်းနဲ့ဒီပြင်းပြင်းနဲ့အချင်းလှုပ်ရှင်ပြီးအလုပ်သမားကိုတောင်းအောင်ရှိအင်းရှိမရှိနိုင်ငံတော်တမထိုင်ထောင်တဲ့ပေးမပေးဆိုတာကိုကျွန်တော်ကစက်တင်အထောက်ထားမှုကိုရရှိနိုင်ဖို့အတွက်အပြင်းတစ်နှစ်ကိုပေးဖို့တင်ပါတယ်ဆိုတော့ထောက်ပြလိုက်တာဖြစ်ပါတယ်ခင်ဗျဒီရေလုံသားတွေရဲ့လောကလာစာကတလောက်ဟိုဘလောက်လောက်နှုံးလောက်ရရှိပါလဲရှင်ဟုတ်ကဲ့လူလာကတော့ကျွန်တော်တို့ဒီရေလုံသားနဲ့ပတ်သက်မှဒီဘက်ကလာကြရလို့အတိအကျမပြတ်ထမ်းနေထားတဲ့အတွက်ကြောင့်လေလုံငန်းရှင်ကမိမိလက်တင်တယ်လို့အရင်ပြင်ပြင်တယ်လို့ပဲပြောချင်ကြတော့ပြရတယ်။ဒါနဲ့ပတ်သက်ကအခုလိုနိုင်ငံကအဝန်ဝိုင်းလို့တမကြီးရဆန်တဲ့အတွက်ကြီးရဲ့ဟိုအချင်းအကျအဟိုကျွန်တော်တို့ဖိအားပေးတောင်းဆိုတာဒီအချက်လက်ဟိုထောက်ပြတာကြီးပို့လာတဲ့နောက်ပိုင်းကတော့ဒီပြည်ကြတဲ့2016ကစပြီးမှအနေဆုံးလာကြပြီး6000တဲ့မနေစီရဆိုတာမျိုးတော့ထိုင်ဆရာကလုပ်ခဲ့တယ်သူမိဒီကြပဲအလုပ်လုပ်ရတယ်တလမှ22ရက်ကြည့်ရမယ်အလုပ်သားကြီးက6ရက်လောက်ကြည့်အနာယူပတ်ဖြစ်ခြင်းကြည့်ရမယ်တရက်မှလည်းဟိုအနည်းဆုံး7ရက်လောက်ကလုပ်တာအနာယူခြင်းကြည့်ရမယ်ဆိုတာမျိုးဒီအဆရှိတဲ့ဥပဒေလေးတော့ပေါ်ထွက်လာခဲ့တယ်အဲ့ဒီဥပဒေထွက်လာပြီးရင်နောက်ပိုင်းမှာတော့အနာယူရရတဲ့ဒီမှာလည်းအနာမယူရတယ်လို့ရေးစံအလုပ်လုပ်နေရပြီးအဲ့ဒီတော့အကလည်းက6000အနည်းဆုံးပေးရမယ်ဆိုတော့လည်းမရရှိတာကိုတွေ့ရတယ်နောက်ကျွန်တော်အချက်လက်ကောက်တဲ့ခါမှာလည်း6000အပြည့်ရတယ်ဆိုတဲ့လေးရတယ်လုပ်သားကမရှိသလောက်နေသွားနေတယ်ဆိုကြောင်းကျွန်တော်တို့အနေနဲ့ကတော့နောက်ထပ်ဥပဒေတွေဘယ်လိုပဲတမအဲ့ဒီဥပဒေကိုစနစ်ကမလိုက်နိုင်တဲ့လုပ်ငန်းရှင်ကိုနိုင်ငံတော်အစိုးရပြတ်တလောက်ရှိစစ်တမမှစီစဉ်ဆောင်ရွက်မယ်ဆိုတာကိုပဲကျွန်တော်ကအတိအကျစောင့်ကြည့်ရမှာဖြစ်ပါတယ်ဒီထိုင်းအစိုးရအနေနဲ့ပေါ့နော်ရေလုံသားတွေကိုထုတ်ပေးမယ် sea book နဲ့ဒီ ADN စနစ်ကိုဖော်ဆောင်ဖို့အတွက်ကဘယ်တော့လောက်စတင်လုပ်ဆောင်မယ်လို့များပြောဆိုထားတာမျိုးရှိလဲရှင်အဲသူကပြန်နေမှာအပြီးပြန်နေမှာသူတို့ကတော့တက်ကြကြဟိုတီတီကြကြဖော်ပြကြတာမရှိဘူးတော့တော့ကျွန်တော်ပြောသွားခဲ့တဲ့ဒီနိုင်ငံတကာရဲ့အဝန်ဝန်ရဲ့ PR ပြုလို့ညတအားကြီးပြန်ဆိုင်ရတဲ့ကြောင့်ခိုင်ဆိုးရတော့တန်ရံကြောင့်
อะไรเนี่ยฟังเยอะเลยเนี่ยทุกคนเนี่ยว่าอะไรขึ้นเนี่ยที่ท่านนั่งเงี้ยยีลงเงี้ยมาลูกไก่นี่เลยเนี่ยมายีลูกตาเรียยีตัวเราเล่าชีบาลเลยเช่นยีลูกตาอุ้ยอะไรตัวเนี่ยมาเอ๋กัมบูร์ยาเอ๋ลาวยาอารมณ์บางอย่างเราไม่เจอแล้วเนี่ยแต่เนี่ยเป็นเรื่องที่ทางสุยาก็ยังมันยีลูกตาเรียอยู่แบบไงยังแข็งสุยาเรียด้วยจังที่จะทำอะไรเป็นยาวดูดูดันดูมันทุกอย่างเลยกูแล้วเดี๋ยวเราจะรู้ว่าสุยาลูกตาเรียเลยเฮ้ยยีลู
ပြီးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ခုဆက်လက်ပြီးပတ်စံကဏ္ဍတွေကိုထုတ်လွှင့်ပေးပါရောင်းမယ်ရှင်။သောတာရှင်တွေဆက်လက်နားဆင်ရမှာကကိုမင်းကိုနိုင်ရဲ့ပြိုးခင်းပေးကဒေသကဏ္ဍအစီအစဉ်ဖြစ်ပါတယ်။အခုဒီဘက်မှာခလေးတွေမှာရှိနေတဲ့ပြဿနာတွေကိုကျောင်းတွေကစူပေါင်းပြီးဘလို့ကာကွယ်ပေးကြသလဲဖြေရှင်းပေးကြသလဲဆိုတာဆွေးနွေးတင်ပြထားတာကိုနားဆင်နိုင်ပါတယ်ရှင်။ခလေးတငယ်နဲ့လူငယ်တွေဟာပြိုးပင်တွေပါပဲ။အပင်တွေပင်ရဲ့တက်တမ်းမှာပြိုးပင်ဘဝဟာအရေးအကြီးဆုံးဂရုစိုက်ရမယ့်အနေအထားပါပဲ။လူငယ်တွေဆိုတာအနာဂတ်ခေါင်းဆောင်တွေလို့ကျွန်တော်တို့ကာရာတွေလို့ယူခဲ့ကြပါတယ်။ပြီးတော့ဘလောက်ဂယူးဆိုင်တယ်လဲဆိုတာအာမနာရန်သုံးသပ်ကြည့်တဲ့အခါကာရာယူယုံကအခက်များများပါပဲ။ကလေးနဲ့လူငယ်တွေကိုတံပိုးထားဖို့တိုက်တွန်းနေတာပါ။ဘာကြောင့်ပါလဲ။တံပိုးထားခံရသူဟာတံပိုးရှိအောင်နေပါလိမ့်မယ်။ပြီးခဲ့တဲ့အပတ်ကဆွေးနွေးတင်ပြချက်ကိုပဲသေးစိတ်ပြန်ပြီးတော့တင်ပြအောင်ပါပါ။ကလေးတွေမှာရှိသမျှပြဿနာတွေကိုကျောင်းနေမှာဘလို့စုပေါင်းပြီးတော့ကာကွယ်ပေးကြတယ်လေဖြည့်ရှင်းပေးကြတယ်လေဆိုတာပါဖွံ့ဖြိုးပြီးနိုင်ငံများမှာဥစ္စာတနာအယပညာအယမြင့်မားနေကြတဲ့နိုင်ငံတွေမှာကလေးတွေဖြစ်လာသမျှပြဿနာရဲ့အရင်းအမြစ်ကိုရှာပြီးတော့ဖော်ထုတ်ပေးတဲ့သူတွေရှိပါတယ်နောက်ဆုံးကလေးကငိုချင်တယ်ဆိုရင်တော့မှလာငိုနားထောင်ပေးတယ်ပြီးတော့ကလေးပြောသမျှကိုကြာကြာနာနာနားလည်မှုပေးပြီးတော့နားထောင်တယ်ပေါ့သူတို့ကကလေးတွေရဲ့နာကျင်မှုတွေမကပါဘူးကလေးတွေပျော်ရွှင်နေတဲ့အချိန်မှာလဲပေးရထူးကြုံတယ်လဲဆိုတာအဲ့ဒီအတိုင်းမင်ခံတွေကရှာပေးပါတယ်ဥမာစာရွက်တွေချပေးလိုက်တယ်ကဲမင်းထူးကြုံတယ်ဆိုတဲ့အရာတွေကွက်လပ်ဖြစ်ကွာလို့ပြောလိုက်တယ်အဲသူတို့ကိုနှစ်သိမ့်ဆွေးနွေးပညာပေးတဲ့သူတွေကိုဆရာတယောက်အနေနဲ့သူတို့ကချင်းကတ်တာမဟုတ်ပါဘူးတငယ်ချင်းတယောက်ပုံစံမျိုးနဲ့ချင်းကတ်တာဖြစ်ပါတယ်ဒါကြောင့်မလို့ကလေးတွေကသူတို့ကိုကြောက်ရွံ့နေတယ်ဆိုတာမရှိဘဲနဲ့မိတ်ဆွေတငယ်ချင်းတယောက်လိုရင်းရင်းနှီးနှီးယဉ်ဖွင့်ကြတာပေါ့ကိုယ့်ရဲ့အားသာချက်အားနည်းချက်တွေကိုအကုန်ဖွင့်ပြောတယ်အဲ့တော့သူတို့အမြဲစောင့်ကြည့်နေတယ်ကြည့်ကြပါတော့ဆောင်းဝင်းဘက်မှာအမှတ်ဘလောက်ကောင်းလဲဆိုပါတော့အဲ့ဒီဘက်မှာမူတည်ပြီးတော့လမ်းကြောင်းရွေးပေးပါတယ်ဥပမာဂိမ်းကစားတယ်ဆိုရင်တော့ကလေးတွေကိုကြည့်နေတယ်တချို့ကအုတ်ချုပ်ရေးဆိုင်ရာရန်ရားတွေဖွဲ့စည်းပုံတွေအဲ့ဒါတွေကိုပြန်ပြီးတော့အစ်စ်ရေးကျင်တာတို့ဌာနတစ်ခုအတွင်းမှာကုမ္ပဏီတစ်ခုအတွင်းမှာလူအဖွဲ့အစည်းတစ်ခုအတွင်းမှာအဲ့ဒီဖွဲ့စည်းပုံတွေကိုပြန်ပြင်တာတို့ပြန်ရေးတာတို့အဲ့လောက်ထိလှုပ်ချင်တဲ့ကလေးမျိုးကိုအဲ့ဒီဂိမ်းတွေတည်းကသူတို့ရှာဖွေတွေ့ရှိခဲ့ပူပါတယ်တဲ့နောက်တစ်ခါစီဝါရေးကဏ္ဍမှာဆိုရင်လည်းပုံသဏ္ဍာန်အမျိုးမျိုးပေါ့ကုသန်းရောင်းဝယ်ရေးတွေမကဘူးဗျဥမာဘောလုံးအသင်းရဲ့မန်နေဂျာလိုကစားပွဲမျိုးတွေပေါ့အဲ့ဒီမန်နေဂျာကကစားသမားတွေဝယ်တာရောင်းတာပြီးတော့နေရာချတာအသုံးပြုတာဒါတွေကိုအစကလေးတွေအတွက်ညံအမြင်ကျဲအောင်သူတို့လေ့ကျင့်ပေးတာပါတချို့များဆိုရင်မြို့ပြဖွံ့ဖြိုးရေးစီမံချက်တွေကိုကလေးတွေကနေပြီးတော့သူတို့နားလည်သလိုဝင်ဆွဲတာမျိုးခွင့်ပြုလိုက်ပါတယ်ကလေးတယောက်ရဲ့ရေးဆွဲချက်ဟာပြည့်စုံမှာမဟုတ်ဘူးဒါပေမဲ့သူတို့ကအားပေးကျင်တာလွဲနေတာဆိုရင်ဒါကဒီလိုစဉ်းစားရတယ်ဆိုတာမျိုးကိုနမူနာတွေနဲ့ပြပေးတာမျိုးပါအဲ့တော့နောက်တစ်ချက်ကတော့ကျွန်တော်တို့စီမံတော့တော်တော်ပြဿနာရှိတဲ့အချက်ပြအဲ့ဒါဘာလဲဆိုတော့အားကစားလုပ်တာနဲ့အမှုပညာလုပ်တာကျွန်တော်တို့စီမံကျောင်းသင်ခန်းစာကလွဲရင်ကျန်တာတွေကိုရေးမယ်ဖတ်မယ်ဒုတိမဟုတ်ကစားမယ်ဆိုရင်အပြစ်ရှိသလိုဖြစ်နေတယ်အဲ့တော့နိုင်ငံတကာအောင်မြင်တဲ့သူတွေကတော့တံပိုးထားတယ်အဲ့ဒီအားကစားနဲ့အမှုပညာကိုဒါကြောင့်မလို့တို့ကျောင်းနေမှာအားကစားနဲ့အမှုပညာကိုတစ်ခုစီမဖြစ်မနေလုပ်ဖို့သူတို့ကတိုက်တွန်းပါတယ်။ဥပမာဆိုပါတော့စာရီကပြားတွေဖန်တီးကျင်တဲ့သူကိုရေးခိုင်းတယ်။အဲ့ဒါကအားပေးတာ။ပြီးရင်ဝေဖန်ပေးတယ်။နောက်တစ်ခါသက်ဆိုင်ရာတွေကိုပို့ပေးတယ်ပေါ့။အဲ့ဒီကလေးမဂ္ဂဇင်းတွေကလေးဂျာနယ်တွေစီကိုပို့ပေးတယ်။အဲ့မှာပါလာပြီဆိုရင်ကျောင်းမှာအဲ့ဒီကလေးကိုရှေ့ကိုခေါ်ထုတ်ပြီးတော့အားရဝမ်းသာဂုဏ်ယူစွာနဲ့မိတ်ဆက်ပေးတယ်ပေါ့။ကလေးတွေဂုဏ်ယူကြရတယ်။အဲ့တော့ပညာရက်ဆိုင်ရာတွေမှာလည်းဥပမာသင်္ချာပညာမှာထူးချွန်တဲ့ကလေးတယောက်ကိုသူတို့ကမင်းသင်္ချာပညာထူးချွန်တဲ့အင်ဂျင်နီယာဖြစ်မယ်ဆိုပြီးတော့ပြောပြတာမျိုးမဟုတ်ဘူးသင်္ချာနဲ့ပတ်သက်ရင်ကမ္ဘာမှာထင်ရှားခဲ့တဲ့ယူကလစ်လို Archimedes လို Pythagoras တို့လို
Turu ye bawa acau ni, turu panti gaya ni, turu lupa siya aku gaya ni ko. Kaliri acala om jangan jauh barai. Biro tensha ha ayah aku cekan ni, tipan jenya aku. Tu mba lu mba aku, joru ni di tuena, domian ni luda. Saya tu cakap, nasu channel tu yang orang filem ke, tiga ke kan ni, di kene ke soin, digital ke jauh bi, digital sura ha tensha be. Era aga kebaji ko ramu bi, saya tu cakap ni, siapa ni ka tensha be ni aja tamu ko ba, kaliri ko senjara apa. Tiro ba be, petawi, bumi beda. Saya tu cakap, pada aja tanya tamu ni, kaliri ari masih macam ni, sepiro abe dah. Taja mulu mulu itu apa ni asin ni hal eh, terus siaga, amya tu lezar ya dure, kosi kosi ko pelajar aja apa. Jenaruh si mara, anu binaan aga dah ha, abu lolo yusar itu de, sini dong mudo. Kaliri nasung jara serama, ama kau mudo kuda senar jawa de. Ani kama, ni bayi ma, suya janji de biro, nak ni bayi ma borang tuan ni, ani ma saja way ni poli. Ani ku bahaya la de le suro, janji kan ni biro, senyir ku jauh la bay. Ani senyir aga dah tujuan tu de, terus ha mion ni sen ma tujuan ni pade de jauh. Tanya sen, bina sen, upaya ini apa ramai surat sahaja. Atau kalai dia kama, lubang lemah, kau kahana cawanan dia, emiran kau yang jawab. Air lupa, anu pinjam mah, tujuh ni keliru boleh. Cawaniga jauh lah dia kata, terus sebiru upaya itu dua, cawanja sahaja, papiaro, semua kalai bare. Agar sana anu pinjam tujuh ni keliru itu, arima, jenglong tuk biru, jai baru le. Bah, mulu lelu biru dia kata, tujuh mulu, biru apa mulu, pinjam awi. Atau terus cawanja cakar, minum mibari. Saja wayang ni malah ada ha, minu serama, ama kawan ni ambu berkuade, minu agaklah tu jombu, minu anu bina tu jombu, terlalu mama bau le, airo ngaruah ngaruah baga perihal ekri gu, apa makanan ibu, ati kai makanan ibu, subiru jayne seumaru rawa, airo keliru sekema paya dalai suro, loga jima tu jombu, jay kaya me suragu, keliru ya suema dua barai, cenderu kami dah jaya kanya nawa, airo cawang lari sen ya jay me suramu. Macam ni ya, jual apa jual ni, jangan rusi mah. Jadi semua jual aku buat macam tu ni, miba ni macam si dia terlalu tuh pun ni ada rumah. Tolong sini selek nasi yang marga. Biarlah semua jenis kosan ini uye luar mamyane domi time ini season cepat le. Gurupan mara, bagai minyak apa tu nari gua cekam bi, beri minyak pi yang lusong nari. Hosa boi ro, disa boi ro. Sorry, sorry, people do good in the other nation in America, yeah? Jamaro Mubaza, Tudo Maui, Nubinya, Amyosa, Nyadwa, Shirene, Katonha, Nangenda, Nangenye, Siwaye, Lumuye, Nangenye, Jamaine, Achagana, Adidima, Shire, Adaje, Aneje, Luachane, Pubin, Bionleziarigo, ที่ยาวส่งวิมานทับยานายเนี่ยมีเดียและในกองตะคุพิเคว่าเลยแต่จังเลยนายเงินกองจังเลยก็ซาสองจีพัชิวเลี้ยละมาตานี่อะไรนี่ทาร์ตะคุพิเคว่าดีดีบ้านมาดอลูกใจมีอะไรตะกั่วกัดดงเลี้ยดีกูพี่แอมมี่มีอะไรจีมาเลยกูประมาณจังตะกั่วกัดดงเลี้ยมาอยู่ในเจ้าตัวบีเสลี่ไทม์พอนี่เลยมีดาเดียวกูตัวมีดมีก็ยืดเดินเจ้ามองในบงกัดดงเสียก็สวยท่าว่าเลยมีดมีเจ้าเดินเจ้ามองในร่างก็แต่บีเงี้ยกูกัดกูบุกัดกูเนี่ยบ้านมาเลยพี่พี่มีอะไรส
ဟိုမှာဖြင့်စူအောင်လှုပ်တဲ့ဈေးတွေတောင်တက်နေပြီတဲ့ဒီတစ်ခွက်ကတုံးကလေးကတိတ်ကိုထိမိပါတယ်တလောကအမ်းမြုံနယ်မှာစူပူမှုဖြစ်အောင်လှုပ်ဆော်ပေးတဲ့သူတွေကိုတယောက်ကျက်၅သိန်းပေးမယ်ဆိုပြီးမကွေးမြို့မှာစီယုံနေလို့စီယုံနေတဲ့သူတွေကိုဝင်းကြီးချုပ်ဒေါက်တာအောင်မွန်းကျော်ကဥပဒေနဲ့အညီအရေးယူပေးဖို့မကွေးခရိုင်တရားရုံးမှာဦးထိုက်လျှောက်ထားခဲ့ပါတယ်ရခိုင်ပြည်နယ်ကပြဿနာကြောင့်နိုင်ငံတကာဖိအားတွေနဲ့အယက်သားအစိုးရရင်ဆိုင်နေရတာကိုအခွင့်အရေးယူပြီးဖြောင်းဝင်ခင်းကျင်တဲ့အဖွဲ့ကစီမံခဲ့တာပါဒါကိုကာတွန်းဆရာကတိတိမိမိနဲ့စူအောင်လုပ်တဲ့ဈေးွက်တီတောင်တက်ကုန်ပြီလို့တယောခဲ့တာပါနောက်တစ်ကွက်ကာတွန်းကလေးမှာတော့လူတစ်ယောက်ကကျွေးကြော်တန်တစ်ခုကိုကျွေးကြော်နေပြီးသူ့ကျွေးကြော်တန်ကိုအခြားသူတယောက်ကပြန်ပြီးမေးခွန်းထုတ်လိုက်တာကိုကာတွန်းဆရာကစွဲထားတာပါသူကျွေးကြော်နေတာကအတ္တသမားတွေကိုမောင်းထုတ်ကြအကျဉ်ပြက်တွေကိုခြေမုံကြကိုကျိုးရှာသမားတွေကိုတိုက်ဖျက်ကြတဲ့ဒီလိုကျွေးကြော်နေတော့အတန်တန်ကကြားဖြတ်ဝင်လာပြီးမေးခွန်းထုတ်လိုက်ပါတယ်ထင်သလားဘယ်တော့မှငါတို့ကိုနိုင်ခဲ့ဘူးတဲ့အစင်လာရှိခဲ့လို့လေတဲ့ဒီတစ်ခွက်ကာတွန်းကလေးကလည်းပြစ်မှတ်ကိုဓာတ်ရိုက်ထိပါတယ်တကယ်လဲကာတွန်းဆရာဝေဖန်ထားသလိုပါပဲအဂရီလိုက်စားသူတွေကိုကျိုးရှာတဲ့သူတွေဟာအစိုးရအဆက်ဆက်လက်ခမောင်းခတ်နိုင်နေတုံးပါပဲအဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကိုဩဂတ်လအထိကတိုင်ကြားထားတဲ့တိုင်ကြားစာပေါင်း 3,800 ကျော်ရောက်ရှိခဲ့ပါတယ်ရန်ကုန်နဲ့မန္တလေးတိုင်းဒေသကြီးကတိုင်ကြားစာတွေအများဆုံးရောက်လာခဲ့တာပါ
ဒါပေမဲ့အခုထိတိုင်ကြားစာ40တစ်စောင်ကိုသာအေးအေးယူဆောင်ရွက်နိုင်သေးတာကြောင့်အေးအေးယူဆောင်ရွက်ရမှာနှောင့်နှေးမှုတွေရှိနေတဲ့သဘောပါ။ဒါကိုကတ်တွန်းဆရာကထိထိမိမိလှောင်ပြောင်တယောထားတာဖြစ်ပါတယ်။နောက်တစ်ကွက်ကတ်တွန်းကလေးမှာတော့လူနှစ်ယောက်အပြင်အလံပြောဆိုနေကြတာကိုကတ်တွန်းဆရာကစွဲထားပါတယ်။သူတို့ပြောနေကြတာကခမည်းမိသားစုတွေဒီမိုကရေစီအရေးငြိမ်းချမ်းရေးလူအခွင့်အရေးနဲ့တက်တက်ကြွကြွလှုပ်ရှားနေကြတယ်ဆိုတော့နောက်တစ်ယောက်ကပြန်ပြောပါတယ်။သူပြောလိုက်တာကဟုတ်တယ်လေ။တမီးကတချင်းဆိုပြိုင်ပွဲသားကအငိမ့်ပြိုင်ပွဲကျုပ်စနီးကရုပ်ရှင်ပွဲတော်သွားကြတယ်လေတဲ့ဒီတစ်ခွက်ကတ်တုံးကလည်းလက်ရှိဖြစ်ပျက်နေတဲ့အခြေအနေတွေကိုမီးမောင်းထိုးပြနေပါတယ်တကယ်လဲအဲ့ဒီလိုဖြစ်ပျက်နေကြတာပါတကယ်ထိရောက်တဲ့ပတ်မိုးကူညီမှုတွေထက်ပျော်ပွဲရွှင်ပွဲတွေနဲ့လမ်းဆုံးနေကြတဲ့သူတွေကိုကတ်တုံးဆရာကတယောထားတာပါနောက်တစ်ခွက်ကတ်တုံးကလေးကတော့ခေဟောင်းကတ်တုံးကဝိကြီးဦးမောင်စိန်ရဲ့ကတ်တုံးမှာယခုနေ့ခေအခြေအနေနဲ့ထင်ဟပ်နေတာကြောင့်လူမှုကွန်ရက်စာမျက်နှာတွေပေါ်မှာပြန်ပြီးရေပန်းစားလာတဲ့တစ်ခွက်ကတ်တုံးကလေးပါပညာရှိကြီးကသူ့တပည့်ကိုဆုံးမနေတဲ့ပုံကိုဦးမောင်စိန်ကစွဲထားတာပါပညာရှိကြီးကအိမ်ငါတပည့်ဒီနေ့ကစပြီးကိုနာနာဝေဖန်ကွက်သူများကိုလည်းများများဝေဖန်ပေးကွက်ငါကတော့ဝေဖန်မှမကြံနဲ့ပားရိုက်ပြစ်လိုက်မယ်တဲ့ဦးမောင်စိန်ရဲ့တကွက်ကတုံးကလည်းခုခေတ်အနေထားနဲ့အံဝင်ဝင်ကြဖြစ်နေပါတယ်ဝေဖန်တဲ့သူတွေဟာပားရိုက်တာတဲ့ကျန်းနဲ့66ဂါကြီးနဲ့ကုိကနဲထောင်ထဲရောက်ကုန်ရပါတယ်ကိုလာဝေဖန်ရင်တော့ဆက်ဆက်ထိမခံတဲ့ရွှေပကံအဖွဲနဲ့အစိုးရအဖွဲ့ကိုဒီကတ်တုံးဆရာကဝေဖန်ထောက်ပြနေတယ်လို့ပါပဲ။နောက်တစ်ကွက်ကတ်တုံးကလေးကတော့ခေါင်းစဉ်အမျိုးမျိုးတက်ပွဲတော်ကျင်းပရေးကော်မတီလို့စာကတ်ထားတဲ့ဇပွဲပေါ်မှာထိုင်နေတဲ့သူကိုသူ့တပည့်ဖြစ်တဲ့သူကမေးခွန်းထုတ်နေတဲ့ပုံမှာတပည့်ဖြစ်သူမေးခွန်းထုတ်လိုက်တာကဘာစားပွဲတော်မှာမလုပ်တဲ့ကျက်တွန်ကြီးကဘာလို့ဈေးတက်နေရတယ်လဲဆရာတဲ့။ဒီတစ်ကွက်ကတ်တုံးကလည်းပျောင်မြောက်လှပါတယ်။ကြက်ငက်တုတ်ကွေးယောဂပိုးတွေတွေ့လို့ကျက်သားစားမဲ့သူမရှိကျက်သားတွေဈေးကျခဲ့တော့ကကျက်သားစားပွဲတော်ကျင်းပခဲ့ကြတယ်။နောက်တစ်ခါအိန္ဒိယကပဲရီအဝယ်ရက်လိုက်တော့ပဲရီဈေးကျပြန်တော့ပဲစားပွဲတော်ဆိုပြီးကျင်းပကြပြန်တယ်။ကြက်သားစားပွဲတော်ကတော့ထားပါတော့ခုတစ်ခါပဲစားပွဲတော်ကြတော့နည်းနည်းများသွားပြီလို့အပထင်တယ်ငါတူ။လောက်ပါလားငါတို့ပြည်သူတွေဝယ်မစားနိုင်ကြတဲ့ပဇွန်တို့စားပွဲတော်တို့ဟမ်ဘာဂါစားပွဲတော်တို့စိတ်သားစားပွဲတော်တို့တန်ပေါက်စားပွဲတော်တို့ဘယ်နဲ့ကွာပဲစားပွဲတော်တဲ့။ပဲဆိုင်တဲ့တောင်သူတွေအတွက်ဆိုပြည်သူတွေကအနစ်နာခံပြီးစားပေးဖို့အဆင်သင့်ဖြစ်ပေမဲ့လုပ်ငန်းရှင်တွေအကျိုးစီးပွားအတွက်ဘာမဆိုင်ညာမဆိုင်ငါတို့ပြည်သူတွေကပဲစားနေကြရအောင်မလားပဲစည်တွေကောင်းခဲ့တဲ့အချိန်ကရောင်းရသမျှအိတ်ထဲအကုန်ထည့်ခဲ့ကြပြီပဲစည်ကြတဲ့အချိန်ရောက်တော့မှပြည်သူတွေကိုပဲစားခိုင်းပြီးခင်ဗျားတို့အတုံးချခံအနေနဲ့အတုံးချမယ်ဆိုရင်တော့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာခြားတိတ်တွေပြောသလိုဟဟပဲရမယ်လို့ဒါပြောလိုက်ချင်ပါတယ်ငါတူရဲ့ကဲပါလူကလေးရေမင်းလဲပဇွန်တို့စားပွဲတော့တန်ပေါက်စားပွဲတော့စိတ်သားစားပွဲတော့တို့ကျင်းပလာမှာကိုစောင့်မျှော်နေရတဲ့ပြည်သူတယောက်အဖြစ်ကနေကင်းလွတ်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ကွယ်။မင်းရဲ့ချစ်လာသွားသောအဖစန်နီဦး။တဒါရှင်တွေဆက်လက်နာဆင်ရမှာကပြင်ပဆောင်းပါရှင်ကိုအောင်နိုင်ကျော်ရေးသားတင်ပြတဲ့လူမှုစည်းဝါးနဲ့လေယာဉ်ကဏ္ဍအစီအစဉ်ဖြစ်ပါတယ်။အခုဒီဘက်မှာမြန်မာနိုင်ငံကနေတရုတ်နိုင်ငံအပါအဝင်ပြည်ပနိုင်ငံတချို့ကိုတင်ပို့ရောင်းချနေတဲ့မြန်မာဆန်ဈေးကွက်ဟာဒီနှစ်ထဲမှာအလားအလာကောင်းလာပေမဲ့လည်းဒီဈေးကွက်ကိုဆက်ပြီးထိန်းထားနိုင်ဖို့အခက်အခဲတွေရှိနေသေးတဲ့အကြောင်းဆွေးနွေးတင်ပြထားတာကိုနားဆင်နိုင်ပါတယ်ရှင်ဒေါက်တာရှင်များခင်ဗျာဒီနေ့ထဲမှာအလားအလာကောင်းနေတဲ့မြန်မာနိုင်ငံရဲ့ပြည်ပဆန်ဈေးကွက်အကြောင်းကိုတင်ပြဆွေးနွေးမှာပဲဖြစ်ပါတယ်။မြန်မာစိုက်ပျိုးရေးနယ်ပယ်ထဲမှာပဲဈေးကွက်ပြတ်လို့တောင်သူတွေဒုက္ခအကြီးအကျယ်ရောက်နေပေမဲ့တစ်ဖက်မှာတော့ဆန်ဈေးကွက်ကတော်တော်ကိုဥမော့တောက်ပလာတဲ့အနေအထားမှာရှိနေပါတယ်။ဆန်စပါးဈေးကွက်ထဲကထိပ်သီးဆန်ကုန်တဲ့ကြီးတွေရဲ့အဆိုရတော့မြန်မာနိုင်ငံအနေနဲ့လက်ရှိ2019ခုနှစ်ထဲမှာပြည်ပကိုစံတန်ချိန်နှစ်တန်းခွဲလောက်တိတင်ပို့နိုင်မယ့်အနေအထားရှိနေပါတယ်။အမေရိကန်စိုက်ပျိုးရေးဌာန USDA ရဲ့ခန့်မှန်းချက်အရတော့မြန်မာနိုင်ငံဟာလက်ရှိ2019ခုနှစ်မှာကမ္ဘာပေါ်မှာပြည်ပကိုစံတန်ချိန်နံပါတ်6အများဆုံးတင်ပို့နိုင်မယ့်နိုင်ငံဖြစ်လာဖို့အလားအလာတွေရှိနေပါတယ်။တကယ်လို့သာလက်ရှိဘဏ္ဍာနှစ်မှာမြန်မာနိုင်ငံအနေနဲ့စံတန်ချိန်နှစ်တန်းထက်သာတင်ပို့နိုင်မယ်ဆိုရင်ဒါကလွတ်လပ်ရပြီးနောက်ပိုင်းမှာအများဆုံးတင်ပို့နိုင်တဲ့ပမာဏဖြစ်လာပါလိမ့်မယ်။ဒါကတော့မြမဆန်ပြည်ပတင်ပို့တဲ့ဈေးကွက်ရဲ့လက်ရှိကာလကောင်းမွန်နေတဲ့အခြေအနေနဲ့အလားအလာပဲဖြစ်ပါတယ်။မြေပြင်မှာဖြစ်ပေါ်နေတဲ့မြမဆန်ဈေးကွက်အခြေအနေကိုဆက်လက်တင်ပြပါမယ်။ပြက်ကြိမ်နှစ်အရပြောရမယ်ဆိုရင်2019ခုနှစ်အတွင်းတင်ပို့ထားမှုဟာလက်ရှိအချိန်ထိ
တန်ချိန်နှစ်တန်းလောက်ရှိနေပါပြီ။ဘဏ္ဍာနှစ်အရပြောရမယ်ဆိုရင်တော့2019ခုနှစ်ဧပြီလ1ရက်ကနေပြီးခဲ့တဲ့စက်တင်ဘာလကုန်အထိ6လအတွင်းတန်ချိန်တသန်းခွက်လောက်တင်ပို့ထားပြီးဖြစ်ပါတယ်။မြမဆန်ပြည်ပဈေးကွက်ဟာပမာဏအားဖြင့်အလားအလာကောင်းနေတဲ့အပြင်အနှစ်သာရအားဖြင့်လည်းပိုကောင်းတဲ့ဘက်ကိုဦးတည်နေတာဖြစ်ပါတယ်။ပြီးခဲ့တဲ့3နှစ်လောက်အတွင်းမှာမြမနိုင်ငံရဲ့ပြည်ပကိုစံတင်ပို့မှုပမာဏဟာပြင်းမြအားဖြင့်မက်ထရစ်တန်ချိန်တသန်းခွက်ဝန်းကျင်လောက်ရှိခဲ့ပါတယ်။ဒီထဲကနေ80ရာခိုင်နှုန်းလောက်ကမူဆယ်နယ်ဆက်ကနေတရုတ်ကိုပို့ခဲ့တာဖြစ်ပါတယ်။တရုတ်ကိုနယ်ဆက်ကနေစံပို့တယ်ဆိုတာကမြန်မာဘက်ကတရားဝင်ပေမဲ့တရုတ်ဘက်ကတရားမဝင်ပါဘူး။ဒါကြောင့်ပြီးခဲ့တဲ့3နှစ်အတွင်းမှာပြည်ပကိုတင်ပို့ခဲ့တဲ့စံတွေရဲ့80ရာခိုင်နှုန်းလောက်ကမှောင်ကိုဈေးကွက်ကိုဥတီခဲ့တာလို့ဆိုရင်မမှားပါဘူး။ဒါပေမဲ့လက်ရှိဘဏ္ဍာနှစ်ထဲမှာတော့မြန်မာနိုင်ငံရဲ့ပြည်ပကိုစံတင်ပို့နေတဲ့ဈေးကွက်ရဲ့လာရဟာပြီးခဲ့တဲ့3နှစ်နဲ့ခြားနားလာနေပါတယ်။စံစမားအသင်းချုပ်ရဲ့စာရင်းအရလက်ရှိ2019-2018ဘဏ္ဍာနှစ်မှာစက်တင်ဘာလကုန်အထိဆိုရင်ပြည်ပကိုစံတန်ချိန်တသန်းခွဲကျော်တင်ပို့ထားပါတယ်။ဒီတန်ချိန်တသန်းခွဲထဲမှာနေဆက်ကနေတရုတ်ကိုပို့ထားတဲ့ပမာဏကအရင်နှစ်တွေကလို80ရာခိုင်နှုန်းလောက်မများတော့ပါဘူး။49ရာခိုင်နှုန်းပဲရှိပါတယ်။ပင်လယ်ရေကြောင်းကနေတရားဝင်တင်ပို့ထားတဲ့ပမာဏကထက်ဝက်ကျော်ပါတယ်။ပြည်ပကိုစံတင်ပို့ရမှာတရားဝင်တင်ပို့တဲ့ပမာဏကမှန်ကန်တင်ပို့တဲ့ပမာဏထက်များလာတာရဲ့အကြောင်းကျိုးကဘာလဲဆိုတာကိုဆက်လက်တင်ပြပါမယ်။ပြီးခဲ့တဲ့နှစ်တွေမှာမြမပြည်ပဆန်ဈေးကွက်ကနေဆက်ကနေတရုတ်နိုင်ငံကိုပို့တဲ့ဈေးကွက်ကိုတအားကိုမိကိုအားထားနေခဲ့ရပါတယ်။ဒါကြောင့်တရုတ်ဈေးကွက်အဖမ်းအဆီးတင်းကျပ်လာပြီဆိုတာနဲ့မြမပြည်တွင်းဆန်ဈေးကွက်ကလည်းကြက်ရိုက်ခတ်တော့တာပါပဲ။စဘာပေါ်ကနေအချိန်တွေမှာတရုတ်ဘက်ကအဖမ်းအဆီးတင်းကျပ်လိုက်ပြီဆိုတာနဲ့စဘာဈေးဘာထိုးကြပြီးအကျိုးဆက်အနေနဲ့တောင်သူတွေအရှုံးပေါ်တော့တာပါပဲ။တရုတ်ဈေးကွက်အဖမ်းအဆီးတင်းကျပ်လို့စဘာပေါ်ချိန်ဈေးထိုးကြပြီးတောင်သူတွေဒုက္ခရောက်တာပြီးခဲ့တဲ့စဘာပေါ်ချိန်၃ခုဇက်တိုက်လောက်ရှိနေပါပြီ။မြမပြည်ပဆန်ဈေးကွက်ကတရုတ်ဈေးကွက်ကိုအရန်ကြီးမှီကိုအားထားနေရတဲ့အနေအထားကနေတရားဝင်ဈေးကွက်ကအချွင်းညင်ကြီးကြီးထွားလာတဲ့အတွက်တရုတ်ဈေးကွက်ကအဖမ်းဆီးတင်းကျပ်တိုင်းခံစားရတဲ့ဒဏ်အတိုင်းအတာတစ်ခုထိရော့ပါသွားပါလိမ့်မယ်။စဘာပေါ်ကနီးမှာတရုတ်ဈေးကွက်အဖမ်းဆီးတင်းကျပ်လာလို့ဆိုပြီးစဘာဈေးတွေထိုးကျတောင်သူတွေအရှုံးပေါ်ဆိုတဲ့မလူသာမလွန့်သာအနေအထားကနေရုံထလာနိုင်ပါလိမ့်မယ်။တောင်သူတွေအတွက်ပြီးခဲ့တဲ့3နှစ်ထက်ပုံမူခိုင်မာတဲ့စဘာဈေးကွက်ရရှိလာပါလိမ့်မယ်။အခုတင်ပြခဲ့တာတွေကတော့တရားဝင်လမ်းကြောင်းကနေပြည်ပကိုစံတင်ပို့မှုအနေအထားပုံမူကောင်းမွန်လာတဲ့အတွက်ရရှိနိုင်မဲ့ကောင်းကျိုးတွေပဲဖြစ်ပါတယ်။ဆက်လက်ပြီးဆွေးနွေးတင်ပြလိုတဲ့အကြောင်းကတော့ပေါ်ပေါက်လာတဲ့ဈေးကွက်အခွင့်အလမ်းတွေကိုရေရှည်ခိုင်မြဲအောင်ထိန်းသိမ်းနိုင်ရည်ပဲဖြစ်ပါတယ်။ပြောချင်တာကတော့မြန်မာနိုင်ငံအနေနဲ့စံဈေးကွက်အလားအလာကောင်းကိုဆက်လက်ထိန်းသိမ်းနိုင်မှုအတွက်စိုက်ပျိုးထုတ်လုပ်တဲ့တောင်သူတွေတင်ပို့ရောင်းကြတဲ့ကုန်တွေတွေမူဝါဒချမှတ်တဲ့အစိုးရဌာနတွေအားလုံးဟန်ချက်ညီညီကြိုးပမ်းဖို့လိုပါတယ်။အဓိကအားဖြင့်တော့ဒီနေရာမှာစိုက်ပျိုးရေးနဲ့ကုန်တွေရေးမူဝါဒတွေကိုချမှတ်ပုံဖော်နေတဲ့အစိုးရတာဝန်ရှိသူတွေရဲ့အခန်းကဏ္ဍနဲ့စွမ်းဆောင်ရည်ဟာအလွန်အရေးကြီးပါတယ်။ခုလိုစံဈေးကွက်အခြေအနေကောင်းနေတာကနောက်တစ်နှစ်နှစ်နှစ်လောက်ကြာရင်ဒုံရင်းကဒုံရင်းဆိုတဲ့အနေအထားကိုပြန်လျှော့ကြမသွားအောင်မဟာဗျူဟာကြကြဒုံအားပေးထောက်ပံ့နိုင်ဖို့လိုပါတယ်။တောင်သူတွေရဲ့အခက်ခဲတွေဖြစ်တဲ့ငွေကြေးအရင်းနှီးအားနည်းမှုမျိုးကောင်းမျိုးတန့်မတုံ့ဆွမ်းနိုင်မှုဓာတ်မြေဩဇာနဲ့ပိုးသက်စေဈေးနှုန်းတွေကြီးမြင့်နေမှုနည်းပညာအားနည်းမှုစတဲ့အချက်တွေကိုအစိုးရအနေနဲ့ဖြေရှင်းဆောင်ရွက်ဖို့လိုပါတယ်။ကုန်တယ်တွေရဲ့အခက်ခဲတွေဖြစ်တဲ့ငွေကြေးအရင်းနှီးမပြည့်စုံမှုအစိုးရရဲ့မူဝါဒအလွဲကြောင့်လိုအပ်တာထက်ငွေရင်းနှီးပုံမှုစိုက်ထုတ်နေရမှုစတာတွေကိုကူညီဖြေရှင်းပေးဖို့လိုပါတယ်။နောက်ပြီးတော့မြန်မာနိုင်ငံရဲ့ဆန်အည်သွေးတက်မှတ်ချက်ဆန်နှုန်းကနိုင်ငံတကာတက်မှတ်ချက်နဲ့မတူညီတာပို့ကုန်နဲ့ပတ်သက်ရင်နိုင်ငံတကာကုန်တယ်အတိုင်းဝိုင်းကလက်မခံတဲ့ငွေလဲစနစ်ဖြစ်တဲ့ DD စနစ်ကိုပဲဆက်လက်သုံးစွဲနေတာအဆရှိတဲ့မူဝါဒပိုင်းဆိုင်ရာတွေကိုနိုင်ငံတကာနဲ့အံဝင်အောင်လှုပ်ဆောင်ဖို့ကုန်လောင်ယုံစိတ်ကန်းစတဲ့အခြေခံအဆောက်အုံပိုင်းတွေကိုပုံမှုကောင်းမွန်လောင်ဆောင်ရွက်ဖို့လိုပါတယ်။ဒါမှသာမြန်မာနိုင်ငံကထုတ်တဲ့ဆန်ဟာနိုင်ငံတကာဈေးကွက်မှာအရေးသွေးအားဖြင့်ဈေးနှုန်းအားဖြင့်သူများနိုင်ငံတွေနဲ့ရှင်ပြိုင်နိုင်မှာဝယ်လက်ကိုရေရှည်ထိန်းနိုင်မှာဖြစ်ပါတယ်။ဒီနေရာမှာနေကုန်းချုပ်အနေနဲ့ပြောလိုတာကတော့အပေါ်မှာတင်ပြခဲ့တဲ့အချက်တွေကိုအကောင့်တွေမဖော်ဘူးဆိုရင်တော့တောက်ပလာတဲ့ဆန်ဈေးကွက်ရဲ့အလားအလာကောင်းတွေဟာရေရှည်ခံမှုခက်ခဲနိုင်မှာကြောင်းတင်ပြလိုက်ရပါတယ်။စီးပွားရေးဖွံ့ဖြိုးမှုမျက်မှောက်ပြုနိုင်ကြပါစေ။ကျေးဇူးတင်ပါတယ်ကျွန်တော်အောင်နိုင်ကျော်ပါ။အခုဆက်လက်နားဆင်ရမှာကရုပ်ရှင်တရုတ်ဆောင်လူရှင်တော်မောင်မြတ်တာနဲ့အဖွဲ့သားတွေစီစဉ်တင်ဆက်တဲ့အကျိုးမျှော်နှိုးဆော်ပြသည့်အတန်လွင်ဇာတ်လမ်းစီစဉ်ဖြစ်ပါတယ်။ဒီတစ်ပတ်မှာပိုက်ကုံအောက်ကငုံငံ့များဆိုတဲ့စီစဉ်ပေါ်နားဆင်ရမှာပါခင်ဗျာ။
ดูบ้าว่าหรือกว่าเอ้ยดีโน่รู้ดิน่าจะลูกว่าแทบไม่ไหวจ้าลูกแม่เนี่ยลูกแม่กูลูกยิ่งแบบเดียวเฮ้ยแดงโจลูกแม่แบบจะก้าวจุ้ยโจนี่ไปเฮ้ยนี่เลยแดงยี่อาลาวก้าดันบ้านี่บ้าละโจ้ตาเต้เนี่ยลูกว่าจูบไม่ตันบูแดงโจเอ้ยกงเล่กงนั่นเล่นนั่นสุดลูกพี่นี่ไปเฮ้ยคงเด็กแดงโจยี่ลูกแดงสุดา มิดเอาเอี้ยงขันทายาดีกว่าคุณรู้ดอดาจีลุยเอ๋มีจ้าเบียวดูพี่นี่ไหมเนาะเสียดานเนี่ยดีบีรับว่าโอ้ยบุบดีบ้ามดีเสียยี่หุ่นลุงลีกันเอาอีจ้าดอดาพี่ลูกลูดาจ้าจูบไม่มาแต่งเนี่ยเสียดีหรอกคือกูไม่ใส่เอ๊ะท้าว่าเราแดงอยู่อ่ะเมียอะคุบ่าวดอดาถอยดีจ้าเอ๊ะปีรบ่าวลูมาโมลูเลงมองเห็นเบียวดามองฮะ บางคนดอดาช่วยมาเลยเดียวอาจารย์เพื่อนทำอะไรลูกยุ่งมาเรียนลูกยังกูดอดาช่วยนี่ละบ่เอ๊ะก็เลยกูจะยุ่งมาเรียนลูกยังเนี่ยก็เลยจะยังสิฮึสันนิษฐานบีเจ้ากูนายเอาเพชรเท่าชิ้นใหญ่กูนี่มั่วละฮึเดี๋ยวนี้กูรู้ยุ่งมาในยาละเจ้ากูนายเงี้ยสิยุ่งมาตรงนู้นตาเจ้าเนื้อจะมาเชื่อสิยุ่งกับว่าเจ้าลูกมึงรู้แบบลูกมึงรู้เสียละเอามาเลยสิกูรู้ลีซ่าบ้านทำไมแม่กูวันนั้นกูมันนายเนี่ยกังอ่ะ พาร์ทเมียลูมาเลยเหรอซีอูทูโจโจลีกูลูมาเปล่าโจลีกูลูมาเฮ้ยแตงโจยะมีอะไรกว่าห้องดอมรู้ไหมเฮ้ยก็ด่านอกเสียงหูว่าแตงปีด้วยยี่จีนี่เด็กคู่ลูกชิมาดีลูนอกดีนอกเต้าลูกด่าเราไม่ต้องรู้ลงมาอยู่ตีละ เดี๋ยวนี้มันได้อยู่การเมืองกับยาหรือเปล่าฮะไม่รู้ลูกตัวเองขอตีมาดูเรื่องเจ้าเปียซีตัวอะไรกูงาเอี้ยเสียไม่กองพี่มีเดียวฮะพี่กูได้ไปไหนบ้างล่ะเจ้าแต่ไหนกูเจ้าลูกมาดิแต่ภาวะจะเจ้าเบี้ยวซะมาเฮ้ยนี่อยู่เชนซีอยู่ทุลุพี่มันล่ะเฮ้ยแต่งเจ้าเย่ลูนี่ละก็แต่งสู้จูเขมยาลูกเบี้ยวสู้เจ้ากูว่าแต่งสู้จูจะคุยซะแล้วหรอแต่ว่าไม่ใช่เรื่องของพี่นี่พาวลาเดียว ทีมเอกูได้มาไม่จ้าเจ้ากรรมยังไงสิมาเจ้าเดียดูดีเจ้าเราแต่ยังไล่ดามเขาผู้ตีไปสิเจ้าตีแค่ยูบิลูซีอูลงเมสูเชื่อตรงกันแต่แกปีเมกองเขาแบบตีเหรออีกว่าก็ได้อยู่ว่ามีแต่ยังไล่ดามเขาผู้โชยงาไม่ด้วยกูอยู่เลยงาพี่มีสกัดด้วยเต้ามาเลยกว่างาอยู่ไหนมาเลย งานไหนเนี่ยงานไหนบีด้วยโซยนี่ด้วยจีนี่รอเอ๋เมนโลใส่ทามโยมเขาเวทแต่ยังไล่จ้าเมื่อดูดีด้วยกงหาโซยนี่ละกว่าพาริเมียโซยนี่ละโอ้กูได้ยี่อ๋ออ๋อวันอยู่ลาว่าดิโลเฮดิโลฮะยังใครบีเนี่ยกิสซาจะงานรู้รีปูบันเนี่ยละโซยนี่ละเอ็ดดี้กิสซาเรียกพี่นี่จ้าละกว่า บางคนแต่เพื่อนแต่ยี่เดือนสุดเลยสกาลูโกมิโอโกกูเพื่อนนี่จ้าเลยดูดีจังดีลูเพื่อนต้นนารีจีทวานี่อะไรกูได้ยี่มีบีฮอร์อะไรแม่ดีตลอดแม่มาเรียกว่างานเล็กขนาดไหนทำไมแม่กว่าคุ้มชีนี่ก็ยี่บ่ชีนี่กูยังในวิกว่าอุปมาเบี้ยวอะไรอัตชูรูไม่ยังเลยลูนาโกพี่มาปอกมาเดินอะไรซาดาโกลู ท่านบีอภิเษกนี่รู้ไม่ยากรู้บอกว่าท่านชูรู้ยาเอาอเมริกาโซกูยังไม่พอละเอ๊ะบีมาโยกาซิมิกูยาเอาเสียเปล่าเอากูยังมาเลยคุณเลยดีใจไหมบอกว่าไอ้รู้เรื่องมาอัตตาเรก้าลับเรื่องมาฮอลลูเจ้ามาดีลูเจ้ามาใครยุ่งไม่ใช่มีรู้ว่าฟ้าวันนี้แกจะรู้ว่าสูบีตัวงาอภิเษกงาตัวอภิเษกเล่นโยโต้ลงนี่ยังไม่กล้ามหดอบุกว่า ลูน่าไม่ผิวใสเดี๋ยวงานรุ่นไหนเงี้ยเลยอันเดียผิดตัวไหนเนี่ยเฉลี่ยกูยาวนี่ละโมดีอันเดียก็ยินซงยงถ้วยไหนโมลูอันนี้วิ่งอะไรอยู่เอ๋ล่ะก็ยี่จีซงกว่าเอาเด็กกูได้ยินจะมาเลยอะไรอันนี้สุราจิวดูดูไปเจ้าหนี้ระบาดไปเช่นจะมาลูนายเงี้ยเนี่ยมีเรื่อง อภิเษกเนี่ยนักข่าวด้วยทั่วสุดเลยเป็ดทั่วกงแม่ยี่ก็ได้เสียมเขาละที่จ่าเร่
အရင်ကဗုဒ္ဓဘာသာထွန်းကားခဲ့တဲ့အာဖဂန်နစ္စတန်နိုင်ငံမှာဖြစ်တယ်လို့မျိုးကျမတို့နိုင်ငံမှာလည်းဗုဒ္ဓဘာသာစိတ်သုံးပျောက်ကွယ်သွားလိမ့်မလားဆိုတော့အတွေးကလည်းခေါင်းမီးတောက်မတက်ပူမိပါတယ်ကိုတာကြီးရဲ့အေးပူရာဟုတော့ငါအပြစ်မပြောလို့ပါဘူးမိကြရဲ့ဒါပေမဲ့အဲ့ဒီအပူကြောင့်တခြားဘာသာကိုးကွယ်သူတွေကိုအပြစ်လို့မြင်လာမိရင်တော့မှားပြီဟာတကယ်တော့ဘာသာတရားတွေဟာကိုးကွယ်ကြတဲ့သူတွေအတွက်အထင်ကိုပါဟာအခြေခံအပြင်တူညီကြတော့လို့ပါပဲဒါပေမဲ့ယုံကြည်မှုလွန်ကဲလာပြီးကို့ဘာသာမှကို့ဘာသာလို့ဆွဲလွန်အားကြီးလာရင်တော့ကိုးကွယ်တဲ့ဘာသာရဲ့အဆိုးမကိုကိုယ်တိုင်ဖောက်ဖျက်သူတွေဖြစ်သွားနိုင်နေပြီကြီးမှန်ပဲဗျာအာရန်နေအေဝါကပဲဆင့်တဲ့ဆင့်တဲ့ဒီမာကြီးလေးယောက်ကပဲပေါက်ဖွားပေါက်ဖွားလူကတော့လူပါပဲဗျာမဲမဲဖြူဖြူပိန်ပိန်ဝါဝါအားလုံးလူတွေကြီးပါပဲလေဒီလိုဆိုတော့လေလူကြီးအလူလူအစွဲတွေအစွန်းတွေကတ်တွယ်ပြီလို့အမြင်ကြီးကွဲပြားပြီးစိတ်ဓာတ်တွေဖောက်ပြားကုန်ကြတာပေါ့နော်ဟုတ်တာပေါ့တန်းကျော်ဟာဘယ်ဘာသာပဲကိုးကွယ်ကိုးဝယ်ဒုတ်နိုင်ငံသားခံယူထားရင်ဒါငါတို့ဆွေမျိုးတွေပဲပေါ့ကွာခတ်တာနိုင်ငံသားမဟုတ်တဲ့သူတွေကကလိန်ကြလို့ဒီလိုအဖြစ်တွေတိုးနေတာမဟုတ်လားကိုတာကြီးရဲ့သူတို့ကနိုင်ငံသားဖြစ်ဖို့ကြီးပဲစွတ်တောင်းစုစူးစမ်းနေကြတာဟုတ်ဗျလွယ်တဲ့ကိစ္စမှမဟုတ်တာသူတို့နိုင်ငံကကျင်းချင်းလူဦးရေပေါက်ကွဲမှုကကြီးကြီးဒီတော့ဖိတ်ဆံပြီးထွက်ကြလာတာပေါ့တိုင်းတို့ဟာဒါပေမဲ့နယ်နိမိတ်ချင်းထိဆက်နေတာချင်းအတူတူဟိုဘက်ကနိုင်ငံကြီးကြတော့သူတို့ကခိုးမဝင်မင်းနဲ့အဲ့ဒါဒီမိုကရေစီခန့်ခန့်ချင်းရဲ့အကာအကွယ်ကိုသူတို့ခံစားရတာပေါ့အောင်ပတ်ကြီးဒုနိုင်ငံကပြည်တွင်းငင်းငင်းကြီးနဲ့ကင်းကွာနေခဲ့တဲ့အပြင်အဲမင်းခုနပြောခဲ့သလိုအသားတွေကလောက်ထွက်ခဲ့တဲ့သူတွေရှိခဲ့လို့လေသူတို့ရဲ့ဆိုးမှုတွေကိုငါတို့ခံနေကြရတာပေါ့ကွာအောင်ပတ်ကြီးရအရင်ဆိုးမှုတွေကိုခံစားနေကြရတဲ့အထက်မတမာတဲ့သူတချို့ကပြည်တွင်းကိုမရှိသက်အောင်အခွက်ချပြီးတော့သွေးတို့လုံးစုံနေကြတာလေရှိသေးတယ်ဗျာအဲ့လိုဘာဖြစ်လို့လောက်ကြလဲကွန်မန်းဟာဝဲလိုက်ရင်ဖြာခင်းညင်လို့ပေါ့ကွာတတိယပြင်ပြောရင်မင်းသားကြီးမလို့ဘာလို့ပတ်မကြီးထိုးဖောက်ခြင်းကြတာဗောတိုင်းကျော်ရဲ့ဟုတ်တယ်ဟုတ်တယ်အဲ့ဒါကမြန်မာနိုင်ငံလွတ်လပ်ရေးရပြီးကြတယ်ဟာဖြစ်နေတဲ့ကိစ္စပဲဟိတမိုင်းစင်လာကြီးကိုဖြစ်နေတော့တာပဲဟေးဗျာတိုင်းပြည်ကိုချိန်ရင်တိုင်းပြည်ပေါ်မှာတကယ့်ကိုစေနာမိုင်းဒီလိုလို့ဘယ်လို့ပါမလဲဟာဒါဗောကွာအခုတော့လူရှိမတော်ပဲ क्वे ရအနေမြောက်ထိုးပင်ကိုလုံနေပါတယ်ဆိုမှတော့အဲ့ဒါသူမသဘာလားလူသိမခံနိုင်လို့ပေါ့ဗျာဟမ်သူတို့အဲ့လိုလုပ်တော့ဘာဖြစ်လာမှာမို့လဲလူမျိုးရေးပြိပခဘာသာရေးပြိပခတွေဖြစ်လာမယ်အေးအဲ့လိုဖြစ်လာပြီဆိုရင်တည်ငြိမ်မှုတွေပြပြားလာမယ်အမုန်းတွေကြီးစိုးလာမယ်အဲ့ဒီခါကျမှကဲတင်ရှင်းလို့လို့ဖန်ဆင်းရှင်းလို့လို့လှုပ်ဆက်တွေခင်းပြီးနေရဝင်ရမှာပေါ့မိကြရေဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့လူမျိုးရေးပြိပက္ခတော့ဘာသာရေးပြိပက္ခတော့ဖြစ်လာမယ်အရေးအယံတွေးပါဦးရှင်ဘယ်တွေးရပါမလဲဟာပညာနဲ့သတိနဲ့ရှင်ပြီးတွေးတော့လာနိုင်ကြပြီကိုသူတို့ခင်းတဲ့အခွက်ကယိုးနေပါပြီဟာဒါပေမဲ့ရခိုင်ဒေသမှာကြတော့ဘာကြောင့်ခုလိုဖြစ်ရသလဲလူမေးစရာရှိလားအဲ့ဒီဒေသမှာအဓိကပြဿနာဖြစ်နေတယ်အဲ့ဒီလူမျိုးတိုင်းအဲ့ဒီဒေသကမွတ်စလင်တိုင်းကတော့အကျန်းဖက်တွေကြီးတော့မဟုတ်ကြဘူးဟာကိုမြေကိုရေပေါ်တစ္ဆာစောင့်တိကြတယ်သူလည်းအများကြီးရှိပါတယ်အဖြတ်မောက်အကျန်းဖက်လုံရည်တွေလုံတာကတော့အစွန်းရောက်တယ်လေမိကြရဲ့ဟုတ်တယ်မိကြရဲ့အဲ့ဒီအစွန်းတွေဘာကြောင့်အစွန်းရောက်ရပါကလေးလို့ဆိုရင်တော့ပညာမတက်ကြလို့ပဲဆိုတာထင်းနေတာပေါ့ဟာထင်းနေတာပေါ့ပညာမတက်လို့ဟုတ်လားသူတို့ကကြောက်မနေကြဘူးလားမနေတဲ့သူကများပါတယ်တန်းကျော်ဟာသူတို့ကတခြားလူအုပ်ချုပ်တာကိုလည်းမကြည်ဘူးကွာတို့ဘာသာစကားကိုလည်းနားမလည်ကြဘူးသူတို့ယုံကြည်တာကသူတို့ရဲ့ဘာသာရေးဆရာတွေပဲအေးသူတို့ဆရာကသေဆိုသေးရဲ့တတ်ဆိုတတ်ရဲ့သူပြောတာကိုယုံတယ်သူခိုင်းတာကိုလုပ်တယ်အ
အဲ့ဒီဆရာကအစိုးရတို့ရဲ့ဘက်တော်သားဖြစ်နေရင်တော့သူ့နောက်လိုက်တွေလည်းအားလုံးအစိုးရကုန်ကြတာပေါ့ကွာ။ဟင်းအစိုးရတော့အကျန်းဖက်လာကြတော့တာပေါ့နော်။အေးပေါ်မိကြရဲ့။ငါနဲ့မတူငါရန်သူဆိုတဲ့တယူတန်စိတ်တွေကြောင့်တိုက်ခိုက်တာတွေတက်ဖြတ်တာတွေလှုပ်လာကြတော့တာပေါ့။ဟိုတလုံးကဟိန္ဒူဘာသာဝင်တွေကိုတက်ပြီးမြေမြုပ်ထားခဲ့တဲ့တရင်တွေဖတ်လိုက်ရတယ်။မလီကြောက်ဖို့ကောင်းလိုက်တာရှင်။ဒီကြားရဲ့ခုကိုယ်တော်ရကတင်းလင်ကြီးလွင့်ပြီးကဘာကိုညာချသေးတယ်ဗျယုံတဲ့သူကလည်းယုံရတာပဲဟွန်းအံ့ဩကအရင်ကြီးတော့လည်းအံ့ဩစရာမရှိဘူးတိုင်းကျော်ရဲ့သူတို့ကအဲ့ဒီလမ်းစဉ်ကိုအကောင့်ထဲပေါ်ဖို့ရအစောကြီးတွေကစီမံကိန်းတွေကိုစနစ်တကျချထားပြီးစီစဉ်ပြီးသားအကောင့်ထဲကိုလည်းရအောင်ပေါ်ကြတယ်ဟေးဟုတ်ပါတော့ကျမတို့ရဲ့တိုင်းရင်းသားတွေကိုတက်မျိုးရီရွာရီဝန်ထမ်းတွေကိုအကျန်းဖက်တိုက်ခတ်ပြီးတော့ထွက်ပြေးပြီးတရင်လိန်တွေဖြတ်ပန့်ပိုးတဲ့သူကလည်းအစင်သင့်ဆိုတော့မတိတဲ့သူတွေကတော့သူတို့ကိုတနာပြီးကျမတို့အစိုးရကိုဖိအားတွေဝိုင်းပေးကြတော့တာပေါ့နော်ဟုတ်တယ်မိကြာသူတို့ကကဘာကိုတဝက်လောက်များတော့အုပ်မိနေပြီလားမဆိုနိုင်ဘူးဟာဒီမှာအဖြစ်မှန်ကခုဆိုရင်ဘူးပေါ်တဖြည်းဖြည်းပေါ်လာပါပြီဟာလူတွေကတော့ကြီးမားတာမို့အချိန်တော့ဆောင်းရမယ်မိကြီးအချိန်တော့ဆောင်းရမယ်ဟာတဖက်နိုင်ငံတွေကိုထွက်ပြေးသွားတဲ့အထင်းမှာမတန်မာတဲ့သူတွေရှိသလိုတကယ်ကိုကြောက်လို့ထွက်ပြေးရင်ရောက်သွားတဲ့ယူးယူးရွာသားတွေလည်းရှိမှာပဲပေါ့နော်ရှိမှာဘောကွာဒါပေမဲ့လူမျိုးကလည်းတူးနေပြည်ရဲ့တွေကိုပေါ်ထုတ်ရမှာလည်းအခက်အခဲတွေရှိနေဆိုတော့ကိုယ်နိုင်ငံကပြန်လက်ခံမယ်ဆိုရင်တော့ဒီစစ်ဘူအတော်လုံရမှာထင်းနေကြဟင်ကိုတိုင်းဟေးငါပြောမယ်အဲ့ဒါကတော့နှစ်နိုင်ငံနှစ်ဖက်ခေါင်းဆောင်တွေတန်ငင်းတမန်ငင်းနဲ့အမှန်ကန်ဆုံးဖြစ်အောင်စီစဉ်ဆောင်ရွက်ကြမှာပေါ့ကွာဒုဘက်ကခေါင်းဆောင်တွေကလည်းပဲပြန်လက်ခံနိုင်ဖို့အတွက်ကိုပြင်ဆင်ထားပါလေလို့ကဘာသိအောင်ကြေညာထားတာပဲထပ်ပြေးလာတဲ့သူအကုန်လုံးကိုပြန်လက်ခံနိုင်မှာမဟုတ်ဘူးဆိုတာကိုလေသူတို့ဘက်ကတွက်မိမှာပဲနော်တွက်မိမှာပေါ့မိကြားရဲ့ဒီအတွက်ကြိုတင်အစီအစဉ်တွေတော့ချက်မှတ်နေကြရပြီလေထပ်ပြေးလာတဲ့သူတွေနဲ့ပြင်ပကဘာချိတ်ဆက်မိပြီးဌာနတွင်အကျန်းဖက်အုပ်စုတွေပေါ်လာမှဆိုလို့အဲ့ဒီတင်းရှောင်သူဆိုတဲ့လူတွေကိုတယ်လီဖုန်းဆင့်ကပ်မရောမှုတားဆီးနေကြရတယ်ဗျ။သူတို့အချင်းချင်းတွေတော့ပူးနေရမှာတော့ကျွန်တော်တို့ဘက်ကတိုင်းရင်းသားတွေပူရတာဘာဆန်းတော့မှလဲဗျ။ဒါနဲ့နေရက်စုခေါ်သွားတဲ့သူတွေနေရက်ကိုပြန်နေကြတဲ့အခါကျွန်တော်တို့တိုင်းရင်းသားတွေဘက်ကရောသူတို့နဲ့အတူတူပြန်နေရပါမလားချုပ်ဆရာကြီးဟဲ့ငါဆိုရင်တော့မနေရပါအဲ့ဒါကမှတကယ်ပြဿနာမိကြရေအစတွေကမှသူတို့လူမျိုးတွေရာဂိုင်းတို့များတဲ့အထဲကို့တိုင်းရင်းသားတွေကပြန်မနေရတော့နောက်တော့ဒိုတိုင်းရင်းသားရွာတွေပျောက်ကွယ်ပြီးသူတို့ရွာစစ်စစ်တွေဖြစ်ကုန်တော့မှာပေါ့ဟာအဲ့ဒါကလေအန္တရာယ်ကြီးတယ်ဟာမင်းပြောတာမှန်တယ်အော်ဝတ်ကြီးသူတို့ရွာစစ်စစ်ဖြစ်သွားရင်တော့တည်င်းအကြီးအမြင့်တွေပြတ်တော့ကုန်မှာကွဘယ်သူတွေလာတယ်ဘာတွေလုပ်တယ်ဆိုတာကိုစုံစမ်းစစ်ဆေးနိုင်တဲ့နာဆကလို့အဖွဲ့မျိုးနဲ့လူဝင်လူဘက်ကိုစစ်ဆေးနိုင်တဲ့အဲ့စင်းစနစ်တွေကခစ်စနစ်နဲ့မလျော်ညီတဲ့အတွက်ဖျက်သိမ်းထားတာမဟုတ်လားအဲ့ဒီလက်လျော်မှုကိုခွင်ကောင်းယူပြီးအဖြစ်အမော့အကျံပဲမှုတွေလုံမလာနိုင်အောင်တာဝန်ရှိသူတွေအတော့ကိုအားထုတ်ရမယ်ငါလူကြီးအတော့ကိုအားထုတ်ရမယ်ဟာနိုင်ငံတော်အတိုင်းနိုင်ငံပုဂ္ဂိုလ်ရဲ့နိုင်ငံအခြေပြမိန့်ခွန်းကြောင့်လဲကျမတို့နိုင်ငံအစိုးရပေါ်တခြားနိုင်ငံတွေကအထင်လွဲနေတာကိုခြေဖြက်လိုက်နိုင်တယ်လို့ကျမတို့ယုံကြည်တယ်ရှင်ဟုတ်တာဘုံမကြရသူ့ရဲ့တိတ်ခါသူ့ရဲ့ပါဝါသူ့ရဲ့အည်သွေးကိုကဘာကသိပြီးသားပဲဟာဒီလိုပုံကူမျိုးပြောတဲ့စကားအချိန်မြင့်ရှိတာကိုတွေးတက်တဲ့သူတိုင်းရဲ့လက်ခံနိုင်ပါလေဟာတမင်တကာကိုအကွက်ချပြီးလက်တဆုံးလိုက်ဖို့ကြံနေတဲ့သူတွေကတော့ဟွဘယ်လောက်ရှင်းရှင်းညင်နေဦးမှာပေါ့လေအမှန်ပဲအောင်ပါညူကြီးတကယ်တော့ဒုနိုင်ငံဒီလိုအန်ဒီရဲဇိုးကလွတ်အောင်လောက်ရမယ်သူတွေကဘသူတွေလဲလို့ဆန့်စစ်ရင်ငါတို့ကိုယ်တိုင်ပါပဲကွာ
ကိုအရေးကိုဘယ်ဘဲလူကမှဝေဘူးပေးမှာမဟုတ်ဘူးကွာဒီကြားတဲ့နွားကွဲလို့ကြားဆွဲတာတွေဖြစ်မလာအောင်ကြိုးစားကြရအောင်မင်းစင်ကြံကြံနေတဲ့သူတွေကလည်းဝဲဝဲလေနေတယ်ဆိုတာသတိရှိကြဖို့အရေးကြီးတယ်ဟဲ့ဒါကြောင့်မို့ပြည်တော်စုဘွားတိုင်ရင်သားတွေရောမြန်မာနိုင်ငံသားဖြစ်ကြတဲ့ပြည်သူလူထုအားလုံးပါလူမျိုးဘာသာပါတီဂိုင်းကနာမရွေးတစိတ်သေးတဝန်းသေးညီညီညွတ်ညွတ်နဲ့ပခုံးချင်းဖက်ရင်ချင်းရှက်ပြီးလက်တွဲဆောက်ရှောက်ကြရမယ်ကွာဒါမှလည်းအချုပ်ချအာဏာတည်တဲ့ခိုင်မြဲမယ်အဲ့ဒီလိုတည်တဲ့ခိုင်မြဲပါမှငြိမ်းချမ်းရေးကိုဖော်ဆောင်နိုင်မယ်နိုင်ငံငြိမ်းချမ်းပါမှဖွံ့ဖြိုးတိုးတက်ရေးကိုတစ်စက်တက်လှမ်းနိုင်မယ်မဟုတ်လားကွာဟွန်းအောင်ပါလိဟုတ်တာပေါ့ကူတာကြီးရေသူတို့လက်ထက်သူတို့အစိုးရအုပ်ချုပ်နေတုန်းမှာစွမ်းမယ်ထင်လှုပ်ကြည့်လိုက်ကြလားဘေးမှားပြီဆိုမှချီမှချီပြောခေါင်းမှခေါင်းပြောပြောပြစ်လိုက်မယ်ဆိုတဲ့အာဃာတဒီလေထားမယ်အချိန်မဟုတ်တော့ပါဘူးဗျာနိုင်ငံသားမှန်တယ်ဗျာဟာနိုင်ငံသားစိတ်ဓာတ်နဲ့ရိုင်းမေးကူညီရမယ်ဆိုရင်ဘဲလူဘဲလာဆော့ကားရဲ့မှာလေဗျနော်အေးမင်းတို့လည်းကြားဘူးကြမှာပေါ့ကွာဘာတော့ဗျဖယားလုံးငုံမင်းဘဝတုန်းကဖယားလုံးပါဝင်ငုံအုပ်စုဟာနှက်ဖမ်းမှုဆိုရဲ့တိုက်ကုန်ထဲမှာအမိခံလိုက်ရတဲ့အကြောင်းလေကြားဘူးတယ်ကြားဘူးတယ်ငုံနေဟာကြောက်လန့်တခြားနဲ့ငိုယူအော်ဟစ်နေကြတော့ဖယားလုံးငုံမင်းကြီးကဒီလိုတယောက်တစ်ပေါက်နဲ့ပူဆွေးငိုယူနေကြမယ်စာအပြိုင်နဲ့တဲ့ညီညီညာညာပြန်တန်းလိုက်ရင်ပိုက်ကိုကြီးပါမြောက်ပါလာပြီးတို့တွေလွတ်နိုင်မယ်လို့ပြောခဲ့တယ်မဟုတ်လားဟုတ်တယ်မိကြီးဖယားလုံးငုံမင်းပေးတဲ့အကြံတိုင်းညီညီညွတ်ညွတ်နဲ့ငုံနေအလုံးပြန်ထွက်လိုက်လို့ပေဘေးကလွတ်ခဲ့တဲ့တာရကရှိတယ်လို့ငါတို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးကလည်းဟင်းတယောက်ကိုတယောက်အပြစ်မမြင်အခြေဝင်တွဲလက်တွေခိုင်ခိုင်ချိတ်လိုက်ကြပဲဆိုရင်ဖြင့်ဟာဘယ်လိုအန္တရာယ်မျိုးလာမလဲဘယ်လိုအန္တရာယ်မျိုးကိုမှဂရုမစိုက်ဖဲတိုင်းရင်းသားတွေညီညီညာညာလက်တွဲပြီးဘယ်လိုအန္တရာယ်မျိုးမဆိုကြော်လွားနိုင်ပြီးကပ္ပအလယ်မှာထဲဝါနိုင်မှာမြေကြီးလက်ခတ်မလွှဲနိုင်ဘူးဆိုတဲ့အကြောင်းအကျိုးမျိုးနှိုးဆော်လိုက်ချင်ပါတယ်ဟာကျိုးမျိုးနှိုးဆော်လိုက်ချင်ပါတယ်ဟာကျုပ်ရှင်တို့ဆောင်လူရှင်တော်မောင်မြတ်တာနဲ့အဖွဲ့သူအဖွဲ့သားတွေစီစဉ်တင်ဆက်တဲ့အကျုံးမြော်နှိုးစော်ပြားစီအစီအစဉ်ကိုနားဆင်ကြရပါရှင်။ဒီစီစဉ်ကိုနောက်တစ်ပတ်တနင်္ဂနွေနေ့မှာပြန်လည်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။မကြခင်မှာ RFA ရဲ့တနင်္ဂနွေနေ့ညရေဒီယိုနဲ့ Facebook တိုင်းရဲ့ထုတ်လွှင့်မှုအစီအစဉ်တွေပြီးဆုံးပါတော့မယ်ခင်ဗျာ။ RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုမြန်မာပိုင်း website ဖြစ်တဲ့ www.rfa.org/bami နဲ့ RFA ရဲ့ Facebook စာမျက်နှာတွေမှာကြည့်ရှုနားဆင်နိုင်ပါတယ်။စာရိုက်သားပေးဖို့လိုတဲ့ဆိုရင် email က bami@rfa.org ဖြစ်ပါတယ်ခင်ဗျာ။RFA စီစဉ်တွေကိုကြည့်ရှုနားဆင်ကြတဲ့ပရိသတ်တွေကိုကျေးဇူးတင်ရှိပါတယ်။ဒီကနေ့ညစီစဉ်မှာကျမသေရီမင်းစင်နဲ့ကိုသန်းစင်တို့ကပူရဲတင်ပြပေးခဲ့ကြတာပါရှင်။ RFA ပရိသတ်များအားလုံးပဲမင်္ဂလာညချမ်းဖြစ်ပါစေရှင်။You have been listening to Radio Free Asia.